我相信，莫松卡，สวัสดีค่ะโอ้โหอายันมายิงขอพวกเขาเนี่ยนี่ยันเลี้ยงยาวชิลาบาบีดีนี่จ้ารู้เทรนนี่อาซีซินปัตตานีบ่เนาะซีซินเนี่ยอาซีซินแบบเจ็บบาดเลยยิงขอในบีล่ะโอเคป่ะอาชีเนเน่เลยตัวไปป่ะพี่อันน้ามาบ่เนาะเนเน่เลยอาชีคงกูช่วยไปอันน้ามาเนาะจะวุ่นละแม่สิ่งวัยพัฒนาในอเมริกาที่ชิบาร์เลยอายันมาเจสุดีมาเลยโอเคป่ะแล้วเขาตั้งใจเลยป่ะชิโอเคไม่เป็นไรโอเคคงนี้เนเน่ได้ช่วยไปบ่าโอเคบ่าว้าวเราจะมาจิชุนี่ได้ไม่เสียมาอารมณ์เลยเมฆลาบ่าเลยนกุศลตาบ่าเลยว้าวเราจะมาลุยมีมีอะไรเวลาเลยถ้ามาบิดอ่ะใจดวงจามเองมีมีเรื่องพูดอะไรประตูเรียนโมงอะไรที่บุเรียนมีมีอะไรตัวยาวบิดอ่ะไปขอไปจามเองขมยาโอเคว้าวเราจะมาเลยไม่เสียรู้ตีอยู่ในบิพิจังโอสครีนโชว์นี่ได้ยาบิดอ่ะแต่ใช้ยังกูรีมามีมีอะไรพยาบิดอ่ะเสียไปจามเองขมยาโอเคพี่มาเลยลายเอาบิดอ่ะตีอยู่ได้ตัวลุยต้องอย่างที่บ้านเราชี้เลยขมยาโอ้อภิมาเลยอภิญญาอีบ่ว้าวโปรจะมาเลยอกุเสยลูยิง900นิบาชิลาอีเนาะAre you okay? โอเค CM อันนี้ไม่โอเคนะ Are you okay? โอเคอันนี้โอเคนิดหน่อย Are you okay? โอเคอันนี้โอเคกว่าครับตะเกอารมณ์อ่ะเซนขึ้นไปแล้วยงจิบาเลยเนาะโอเคโอเคไมค์อ่ะตะลงมาชิดิเนเน่ซันตาจิมาซะรอฮอบี้ဒီဘက်ကအောင်အဆင်ပြေပြီလားပြေပါတယ်ဒီဘက်ကအောင်အဆင်ပြေပြီလားပြေပါတယ်โอ้โหဒီနေ့ရတယ်ဆက်ဆံမှုကော်မတီမှာနယူပရိုဂရမ်ရင်မွေးလေးဖွင့်တာလည်းမဟုတ်လားခင်ဗျာโอ้โหတချို့ကြတော့ရင်မွေးနဲ့ဓာတ်ပုံရိုက်ဖို့ဆိုလှလှလေးတွေလိမ့်ချေပြီးတော့ဝစ်စားလာတာလှနေရောမဟုတ်လားခင်ဗျာဒါပေမဲ့ကျွန်တော်ကလည်းအဲ့ဒီလှနေတဲ့သူတွေသင်္นานထဲမှာအိပ်ပျော်နေမှာအရန်ဆိုးတယ်ဒါကြောင့်ဝယ်နည်းနည်းစမ်းသပ်ကြည့်မယ်โอเคလားတင်ယူဖို့အဆင်သင့်ဖြစ်တဲ့သူတွေတခြားလောက်မတ်တက်ရပြီပါဟုတ်တခြားကြောက်ထိုင်နေတဲ့အဆင်သင့်မဖြစ်သေးဘူးတို့လားအာโอเคဒါဆိုပြန်ပြီးတော့ထိုင်ပေးပါအာကျွန်တော်နည်းနည်းစမ်းသပ်ကြည့်တာအိတ်ရှင်သွားပါဆိုလို့နော်တကြဝစ်စားထားတာရလက်လာလေးနဲ့အိမ်ငိုက်နေကြည့်လို့မကောင်းဘူးနော်အာအိမ်ငိုက်ရလို့ရလားမရဘူးမိမိကောမိမိတရားရကတော့တင်ယူမယ်ဆိုတဲ့သူတွေဆေးရဟယ်လိုဟယ်လိုဆေးရဆေးရအိမ်ငိုက်မယ်ဆိုတဲ့သူတွေဆေးရเฮ้มาจ้ะเสียชื่อเนี่ยยอดดองชื่อเลยเหรอมาผิดดิมาผิดดิเนี่ยเนี่ยยอดดองชื่อเลยเหรอเปลี่ยนซ้ําเปลี่ยนซ้ําตะมีเปลี่ยนซ้ําจ้ะมาเฮ้มาสิเนี่ยผิดดิมาผิดดิเนาะเสียชื่อเสียชื่อเสียชื่อผิดดิว่ามาเปล่าเนี่ยโอเคอารมณ์เส้นตึ้งผิดเลยพี่เนาะโอเคทีนี้ลาพี่รอเต็มปะไปมั้ยข้องเซ็นบาเลยครับโอตูโอเคไลวะชิมปะไปมั้ยโอตูโอบาเลยสว่าติอย่างชิมปะไปมั้ยหอบพี่ล่ะครับเนี่ยโอตูโอสว่าก็ออนไลน์ออฟไลน์ขึ้นไปเลยครับเนี่ยสัสสมไม่ลุกขึ้นลงอ่ะတော့ออนไลน์แล้วไม่ติอยู่ออนไลน์แล้วไม่ติอยู่だแม้สัสสมลุกได้ติออนไลน์ออฟไลน์ติลุไม่ติลุยามล่ะไม่ยามดาสวยတော့ติบีบ่ล่ะติบาเลยอ่ะสวย MC เซนเนาะแม้อ๋อโอเคดีแท้เจ๊ๆเปียๆติบ่ลุได้บ่หุล่ะลุบาเลยออนไลน์ออฟไลน์ปัญญาเยอะโอ้โหကျွန်တော်စက်သမုံစီပွားရေးလတာ3နှစ်ကျော်တွင်မှာဒါပထမအဦးဆုံးသင်ရတာမှန်ပါတယ်အတူတူပါပဲရှင်ကျမလည်းပထမအဦးဆုံးပါပဲဟိုးဒီပညာရက်ကိုသင်ချာမသင်ရသေးတာတော့မှဒိုင်မွန်ဖြစ်သွားတယ်ဆိုရင်မိတ်ဆွေတို့သင်ချာသင်ရမယ်ဆိုရင်ဘာတွေဖြစ်ကုန်မလဲခင်ဗျ Blue Diamond ဘာဒိုင်မွန်လဲ Blue Diamond ဘာဒိုင်မွန်လဲ Blue Diamond တချို့ကြတော့လေဘာဒိုင်မွန်မဲအိုးမသိဘူးကိုကိုကိုဘာဒိုင်မွန်လဲသိအောင်လုပ်ရမယ်နော်ဟုတ်ပါတယ် Okay အားလုံးပဲ Raya Diamond နဲ့တော့ครับဟဲ့ခလာပြေမယ်နော်ကောင်းစစ်လေးတီးပြီးဆိုတော့လာရောက်ပြီးတော့တင်ပြပေးမယ်ကောင်းဆောင်ရောမတီးချင်ဘူးလားတီးချင်ပါတယ်လီဒါကြီး MC အနေနဲ့ရောဒီနေ့ပေါ့နော်နည်းနည်းလေးမိတ်ဆက်ပေးပါဦးရှင်โอเคလာပြီးတော့ပြီးရင်ပေါ့နော်ဒီလာရောက်ပြီးတော့တင်ပြပေးမယ်ကောင်းဆောင်ရဲ့အပေါ်မှာပေါ့နော်ဘယ်လိုမျိုးယုံကြည်မှုတွေရှိလဲပြီးရင်သူဟာဘယ်လိုမျိုးစိတ်တက်တဲ့အတွေးခေါ်တွေရှိလဲနည်းနည်းလေး War Home Project ထဲမှာရှိနေတဲ့စီးပွားရေးပတ်နာများအားလုံးဒီခန်းထဲမှာရှိနေတဲ့စီးပွားရေးပတ်နာများအားလုံးတင့်အောင်ကြော်ညာပေးပါအောင်ရှင်โอเค
ทีนี้ลาบิโดมีอะไรไปไหมก้าวต่อเองจะเอาแต่แกสุยสัสมอลเลอร์ได้ตัวเดียวมันทำยังปงจีนานเอายงจีมัวชินเอวิดาเวเออทำยังไงอย่างพี่ว่าจะมือเราเขาได้ไหมล่ะปงกูจีเลยเอายงจีมัวชินเอาเขาละครับยังพี่มาไม่สู้เอาโตจินลูกมาพี่มาด้วยอะไรครับยังว่าผมเราจะมาชินได้ตัวเดียวเลยไม่สู้อารมณ์นี่ทีนี้ลาบิโดมีอะไรไปไหมลุตเตเล่ลุตเตเล่เลยสิเดทีนี้ลาบิโดมีอะไรไปไหมก้าวต่อเอาสุยสัสมอกรมนี่มากรมนี่ไปเชื่อป่าวเวลูอันยาโกรายกาซาเลซาอาจารย์อะไรจรรย์ร่มเยมาบีตาเรอารมณ์ด้วยสามพี่บลูไทม์โอ้กรันด์อีลิทยารุชิมพี่มาเลยครับเนี่ยโอ้โยโย่ยารุชิมหัวหูเนาะเออบลูไทม์โอ้กรันด์อีลิทครับเออไม่ธรรมดาเนาะเออทีโดปัญญาเยอะกว่าติยูยามาสิไม่สู้รอไทม์โอ้พี่นายอยู่แล้วครับเนี่ยพี่นายเด้ยงจีละยงจีเด้ยงจีละยงจีเด้ยงจีละยงจีเด้ไอ้ชาบีเซ็นเต็มพี่เนี่ยพี่เอ็มซีเรามาเซียร์เราไหมเนเน่เล่เนเน่เล่เราแค่แต่เช่าเราไม่ใช่มาดิเลยอ่ะกินมาติไรอะบุษลุชินป้าดิชงชงตัวไหนเลยโอ้แต่ใช่ดีปีนี้ยากกว่าดามาติไรอะบุษุยเนาะไม่สู้สัสมอมาลาลูดาอ่ะจีมาดอชงชงมูจ้าชงมูสุดเลยยาวยาวตัวเลยไหมครับเนี่ยโอ้เมียเมียอมีจินะมาละมามาดิเมียเมียอมีจินะมาละมามาดิดีปีนี้ยากกว่าไม่สู้กูนั่นเราเนี่ยสั่นเลยมาเมียเมียเนี่ยเมียเมียเอามีบัวด้วยชาวกูปีตัวเสียไหมครับเนี่ยโอ้ทีนี้ไม่สู้ตีอยู่ไรนะตียากันเนาะอภิเษกยังอยู่ด้วยอภิเษกมาเล็ดด้วยลูกนั่นเสียยากันเนาะเป็นลูกชิ้นเสียยากันเนาะยาด้วยยาละยาเสียไหมครับเนี่ยโอ้แน่แน่เราบีเมียเมียยาละยาไหมโอเคละโอเคโอเคละโอเคเจ็บีอสินเต็มพี่เนี่ยบ้างว้าวเราจะมาเนี่ยอสินเต็มพี่เนี่ยบีลุยวันเกย์จะทำเปลี่ยนสลับบีดอไปขอไปจ้าไหมถ้าสุ่ยเอ็มซีจะรู้สินเต็มบอกกูไปขอได้ไหมเนาะโอเคบ้างอารมณ์อสินเต็มพี่บีละอสินเต็มพี่บีสโลชินมัดได้เยอะบีดอและเขาตั้งใจเลยเนี่ยโจโฉพ่อตัวอสินเต็มพี่บีละโอเคบ้างทีนี้มาสุ่ยจะรู้โอทูโอสุรพี่ยายกูลายเอาบีดอเมียวิปไหมตอนนี้จะก้าวต่อ Blue Diamond Grand Elite Yarushi มาสู่ลาวิโกซิมิบอกไปกับมาเลยครับเนี่ยและเข้ากันเจลิฟชิ้นเซ็นเตอร์เมมโบอาซีโตโตเยจินทีโทพาโบกาลูได้ด้วยควีนยิงคูนับกันเอเด็กบาร์เร่เคเคนอบวาโรซีเอ็มแมทด้วยเกย์ยองเคบียองจีจีอารมณ์เมงลาวาโอ้โหผู้มีวันดีได้นี่ได้ลาวิปัญญาเป็นเชียงไรด่าเช่นเสียกองเนี่ยยงตียงลงมันแน่มูเลนี่อะลาสาวนี่ได้ดูดิสิเดเข้าละเข้าเดว่าของบลูจะกาลูดิมันตีน้อมันตีอยู่แล้วทีนี้ไม่สวยรู้ว่าของบลูจะมาชี้นี่ได้ดูดีฮาสโลเช่นอะกูนายเวลเอาเลยสาวเนี่ยละเบรอลามาเลยมันสุดแรงอ่ะมันลาเดบูลามันเบียวเดบูลาสวีดอสใส่มาเชื่อจวนเนี่ยสาวนี่ได้ดูดีอ่ะพี่มามันเนี่ยโมเลเนี่ยลาสาวนี่ได้ดูดีชีเลยน้อโอเคแล้วทีนี้มามันสุดแรงอ่ะของเซนเลนี่เนี่ย O to O เข้าเต็มละ Online Offlineအမတို့ဒီစည်းပွားရေးကိုစတင်လုပ်ကြိုင်တဲ့အချိန်ထဲမှာမဆိုင်တို့စတင်ခဲ့ရတဲ့အချိန်ကအွန်လိုင်းမဟုတ်ဘူးเนาะအဲအပြင်မှာလက်တွေ့လုပ်လက်တွေ့သင်လက်တွေ့ရာထူးတွေယူပြီးတော့ခါကြတော့မှမဆိုင်တို့ကိုဗစ်ကာလမှာဆိုပြီးတော့မှအောင်မြင်ခဲ့ကြတာဖြစ်တယ်အဲ့တော့ဒီနေ့မဆိုင်လည်းသိကျင်နေကိုဗစ်ကာလမှာမှဝင်လာတဲ့သူတွေ3နှစ်အတွင်းမှာပေါ့နော်ကိုဗစ်ဖြစ်တာဆိုလို့ရှိရင်3နှစ်ကျော်4နှစ်တည်းရှိလာပြီဆိုတော့3နှစ်အတွင်းထဲမှာရာထူးရခဲ့တဲ့သူလေးတွေလက်ထောင်ပါဦးဒီ3နှစ်လွန်ခဲ့တဲ့3နှစ်အတွင်းထဲမှာအဲဒါမှမဟုတ်မဆိုင်တို့success mall မှာနော်လောက်လာခဲ့တာ5နှစ်ကြာပြီဆိုတဲ့သူလေးတွေလက်ထောင်ပါဦး5နှစ်ဆိုလို့ရှိရင်တော့ဒါ online မိသေးတယ်နော် or offline မိသေးတယ် online မဟုတ်ဘူးโอเคအတော့အများအားဖြင့်အကြတော့ဒီ3နှစ်တွင်ထဲမှာဝင်ရောက်လောက်ကင်လာတဲ့သူတွေဟုတ်တယ်မလားဟုတ်ပါတယ်အွန်လိုင်းမှာ list တက်ကလေးတွေနားထောင်ပြီးတော့စီးပွားရေးလုပ်ခဲ့ကြတာဟုတ်တယ်နော်ဟုတ်ပါတ
อะรอมัสไลน์โอตีฉินเนลุงเกเรอติกกะเฮ้ยมัสไลน์โนอปิมาเนาะออนไลน์นี่ไม่ชื่อเก่งกะบลูรีซีบวายีลุกแค่ตะเลไม่ตีฉินล่ะตีฉินเนเนาะตีฉินเนสรุษิงดีนี่มาอายองสุไซไปรอหน้าท่องไปเมหอบีอาลองว่ารอมัสไลน์โอตีณีจาเบเนาะมัสไลน์โอตีปีเดบีมัสไลน์เยแอปไลน์ยังช้อเดเนาะမြန်မာနိုင်ငံမှာချော်လဲချော်ထော်လဲထော်တဲ့ကိုကြီးစမ်းမဲမဲဖြစ်ပါလေရှင်မြန်မာနိုင်ငံမင်းသားတွေချော်ပဲချော်တယ်မထော်ဘူးလေဟုတ်တယ်မလားအဲကိုရကိုကချော်လဲချော်ပြီးတော့ထော်လဲထော်တာအာမဇလိုင်ကိုဆက်ဆက်မောစီပွားရေးစလုပ်တဲ့အချိန်တည်းကတင်ပြလမ်းပြခဲ့တယ်မဇလိုင်ရဲ့အကြံနဲ့ထပ်ဖုံပဲဖြစ်ပါလေရှင်အရန်နဲ့တော်တဲ့နီးပြတယောက်ဖြစ်ပါတယ်ဟုတ်ကဲ့ပါအဲ့တော့ဒီနေ့မဆိုင်တို့ကိုဒီလိုအခွင့်လမ်းကောင်းနေပေးတဲ့ကုမ္ပဏီပိုင်ရှင်ဒေါက်တာစထရီနဲ့ CEO တက်လက်ခုပ်တန်ကြည်ကြဲလေးကြားချင်ပါတယ်မဆိုင်ကဒီနေ့ success mode ကိုဘလို့စတင်လောက်ကင်ခဲ့တယ်လဲဆိုတာကိုပြောခိုင်းမှာဖြစ်တယ်မဆိုင်ရဲ့အရင် success mode မလောက်ခဲ့တဲ့အချိန်ကြီးမပြောတော့ဘူးเนาะအဲ့ဒါတွေကကြာတော့ပုံမှန်ဝိုင်းနေပြောတဲ့အခါမှာနားထောင်နေပြီးသားပဲမဆိုင်ဟာအိမ်ဖော်လို့ချစ်နေလောက်ခဲ့တယ်ပြီးလို့ရှင်မြန်မာနိုင်ငံမှာဆိုလို့ရှင်ဟိုးတောရွာလေးတဲမှာចောင်းလေးတမ်းပဲနေခဲ့ရတယ်တောသူလေးတယောက်ဖြစ်တယ်ဟုတ်တယ်မလားဟုတ်ပါဘူးအဲအဲ့တော့မင်းတို့လွန်ခဲ့တဲ့ကာလမှာ success mode စီးပွားရေးကိုစတင်လောက်ကင်ဖို့အတွက်ဘလို့တွေတောင်းတော့အခွင့်လမ်းနေမြင်ခဲ့တယ်လေအဲကြည်ကြရအောင်ဒါမင်းတို့2002ခုနှစ်ကအိမ်အကူလောက်ခဲ့တဲ့အသက်20ကျော်ဝန်းကျင်ကောင်မလေးတယောက်ဖြစ်ပါတယ်ချော်လာမသိဘူးချော်ပါတယ်အဲချော်တော့ချော်တယ်ဒါပေမဲ့မထော်ဘူးဘာလို့လဲအိမ်အကူလုံခဲ့ရတာမဟုတ်လို့ဟုတ်တယ်မလားနော်အိမ်လုံးအိမ်အကူအလုံးလုံခဲ့ပြီးတဲ့အခါမှာ success mode ဆိုတဲ့အခွင့်လမ်းကိုကိုကြီးစမင်းကအခွင့်လမ်းနေပေးတယ်ပေးပြီးတော့ခါကြတော့မဇလိုင်ကအခွင့်လမ်းမြင်တယ်ဒါပေမဲ့ဒီကမိတ်ဆွေတွေမဇလိုင်လိုမျိုးပတ်စံမရှိဘူးဆိုတဲ့ပြဿနာရှိကြလားမရှိပါဘူးစီးပွားရေးလုံးလုံချင်တယ်ပတ်စံမရှိဘူးနော်ပတ်စံမရှိဘူးဘာလို့လဲမတူလဲရာသမားပတ်စံကိုအကုန်လုံးအိမ်ကိုပို့ပေးရတာဖြစ်တယ်လာကုန်ပြီဆိုတာနဲ့300ဘက်ကလေးပဲခြံထားပြီးတော့တုံးခဲ့ရတဲ့သူတယောက်ဖြစ်တယ်စီးပွားရေးအခွင့်အလမ်းမြင်တဲ့အခါမှာမတူလဲကဘာလုပ်ရမလဲဆိုပြီးတော့မှစဉ်းစားကြည့်တယ်ဟေးဒီလိုအခွင့်အလမ်းမျိုးငါအဆုံးကျုံးမခံနိုင်ဘူးဆိုပြီးတော့မတူလဲမြန်မာပြည်ပြန်သွားခဲ့တယ်မြန်မာပြည်မှာပြန်ပြီးတော့အမေသမီးစီးပွားရေးခွင့်လန်းကောင်းတစ်ခုတွေ့ပြီဒါမဆိုင်တို့မြန်မာပြည်ကအိမ်လေးဖြစ်ပါတယ်မဆိုင်စီးပွားရေးလှုပ်ရှင်နေအမေသမီးကိုပတ်စံထုတ်ပေးပါဆိုပြီးတော့မှမဆိုင်ရဲ့အမေစီမပြန်ပြီးတော့ပတ်စံတောင်းခဲ့တယ်အမေကလည်းပြောတယ်သမီးအမေမှာပတ်စံမရှိဘူးအေးသမီးတလားပို့တဲ့ပတ်စံတွေဟာအမေတို့သုံးစရိတ်နဲ့စားစရိတ်နဲ့ကုန်သွားတာဖြစ်တယ်မရဘူးသမီးစီးပွားရေးလှုပ်ရှင်နေအဖေရဆိုရင်လဲတားတယ်ဒီစီးပွားရေးဟာသူလှုပ်ဖူးခဲ့ပြီးလူလိန်တွေလူညာတွေလှုပ်တဲ့အလုပ်သမီးမလုံနဲ့မဟုတ်ဘူးအဖေသမီးမြင်ခဲ့ပြီးသမီးကိုယ်တိုင်ဒီစီးပွားရေးကိုအခွင့်အလမ်းမြင်နေတွေ့တယ်ဆိုပြီးတော့မှမဆူလိုင်အမေကိုပတ်စံအတိုးနဲ့ခြာခိုင်းခဲ့တယ်အမေရဲ့ဘဝမှာရောမဆူလိုင်ရဲ့ဘဝမှာရောပတ်စံအတိုးတစ်ခါမှမယူဘူးမဆူလိုင်တို့စင်းရဲတယ်မှန်တယ်ဒါပေမဲ့ရှိတဲ့လောက်နဲ့စားတယ်ရှိတာလေးနဲ့လှအောင်ဝစ်တယ်ရတာလေးနဲ့လောက်အောင်စားတဲ့သူတွေဖြစ်တယ်သူများပတ်စံအကျွေးမယူဘူးဒါပေမဲ့စီးပွားရေးဖြစ်ချင်တဲ့အခါမှာအမေကိုပတ်စံအတိုးနဲ့ခြာခိုင်းခဲ့တယ်အမှန်တော့စီးပွားရေးလုပ်တဲ့အခါမှာအဲ့လောက်ကြီးမလိုဘူးဆိုတော့လေမဆိုင်ကအခွင့်လမ်းမြင်တော့ကိုယ့်ရဲ့ညီမလေးကိုလည်းအတူတူလှုပ်စေချင်တယ်နော်မောင်နှမလေးနှစ်ယောက်ရှိတာဖြစ်တယ်ဒါကြောင့်မလို့သူ့အတွက်ခြာခဲ့တယ်အကယ်၍သူသာစိတ်ဝင်စားခဲ့မယ်ဆိုရင်ငါကြည့်မှာစိုးလို့ဆိုပြီးတော့မဆိုင်ညီမလေးအတွက်ကိုပို့ချပြီးတော့မဆိုင်ဘန်ကောက်ကိုပြန်တက်ခဲ့တယ်။ဒါပထမဦးဆုံးဘန်ပေါ်ယုံကိုသွားလေးလာခဲ့တာဖြစ်ပါတယ်။2019เนาะဘန်ပေါ်ယုံမှာသွားပြီးတော့လေးလာခဲ့တယ်။ပစ္စည်းတွေထုတ်ကုန်ပစ္စည်းတွေကြိုက်တယ်နှစ်သက်တယ်ဒီလိုစီးပွားရေးမျိုးသားငါလောက်ကင်ခွင့်ရမယ်ငါလုံမယ်ဆိုလို့ရှိရင်ငါရဲ့ဘဝမှာငါမိသားစုနဲ့တသက်လုံးခွဲနေရတဲ့ဘဝကြီးဘေတော့မြန်မာပြည်ကိုပြန်လာမလဲလို့မိဘကမေးလိုက်တိုင်းသားသမီးကမေးလိုက်တိုင်းမဖြေနိုင်တဲ့ဘဝကြီးတတိယအလုံးလုံးတဲ့အခါအခက်မသိတဲ့အခါ
จ้ามายีมากองโลตะทีดิไข่เนี่ยกางาเอ็งเปลี่ยนจินไล่ตาดาใบแม้ปะสันไม่ฉิโลเปลี่ยนยะเตบูสุเรไส้ญูงาปะสันฉิยินเบดอเบ้ผิ่ๆเปลี่ยนနိုင်เมสุเรอต้วยမျိုးฉิลาอ๋อเนาะมะไลดินี่ซัสเซสมออขွင့်อะมิยะพั้นอยู่နိုင်เกบาเรไอ้ดิเฉยมาเบ้มะไลโนดิ3ลาเหมี่ยวเดอะคามาบรอนยาดูสุปิ๊ดยาฉิเกเรเนาะบรอนยาดูสุปิ๊ดยาชีเกเรบรอนยาดูဆိုပြီးတော့မှစုတက်ယူခဲ့တယ်အင်းစပိုင်ပွဲပထမအဦးဆုံးနော်အင်းစပိုင်ပွဲစုတက်ယူခဲ့တယ်ပြီးတော့မစနိုင်တို့အာဝိုင်းနော်ဝိုင်းပွဲဆိုပြီးတော့တက်ရောက်ခဲ့တယ်ဝိုင်းပွဲပြီးတော့သင်ယူခဲ့တယ်2018ရောက်သွားပြီနော်2019မှာမစနိုင်က9လပိုင်းလောက်မှာစဝင်လာခဲ့တာဆိုပြီးတော့တဖြည်းဖြည်းနဲ့မစနိုင်တို့အာသင်ယူထားခဲ့တဲ့အချိန်ပေါ့နော်အကနေပြန်လာပြီးတော့เนาะပွဲတွေပြန်လာပြီးတော့သင်တန်းတွေပြန်လာပြီးတော့စလိုင်းပုံနှစ်ပုံပျောက်သွားတယ်เนาะစလိုင်းပုံနှစ်ပုံဘယ်သူခိုးစားวะလို့သိပျောက်သွားပါတယ်အဲ့ဒါတော့မဆူလိုင်းမှတ်မိပါတယ်ပထမဦးဆုံးမဆူလိုင်းကိုအကြံနဲ့ကိုယ်တိုင်ဈေးကွက်ပလံရေးတင်ပြပေးနေတဲ့ပန်းရောင်အင်ဂျီလေးနဲ့ဝတ်ထားတဲ့ပုံလေးမဆူလိုင်းထည့်ထားပါတယ်ပြီးရင်စောစောတုန်းကဝိုင်းပွဲရဲ့အပြင်မှာဝိုင်းပွဲမရောက်ခင်ဝိုင်းပွဲပုံမှာသက်ဆက်ဆက်ပွဲကို15ရက်အတွင်းထဲမှာတက်ရောက်ခဲ့တဲ့ပုံရှိပါတယ်နော်စလိုင်းစီတဲ့ဆရာတွေများโอเคအဲ့တော့အဲ့ဒီ the success ပွဲကိုမတ်လိုင်း15ရက်အတွင်းထဲမှာတက်ရောက်ပြီးတော့တင်ယူခဲ့တယ်ပြီးတော့မှတလအတွင်းထဲမှာဝိုင်းပွဲကိုတက်ရောက်တင်ယူခဲ့တာဖြစ်တယ်နော်အဲ့တော့ဒီနေ့မိတ်ဆွေတို့စီးပွားရေးကိုလောက်ကင်တဲ့အချိန်မှာတချို့သောသူတွေအရင်ဦးဆုံးအိတ်ဆက်ကတိပိတ်ပြီးပြီဆိုတာနဲ့ဘာလုံးရမှာလဲဘာလုံးရမှာလဲမမေးဘူးလားဘာလုံးရမှာလဲအရင်ဦးဆုံးတင်ယူရမယ်လေကိုမဒီစီးပွားရေးမလုပ်တတ်သေးတာကိုမဒီစီးပွားရေးကြောင်းနားမလည်သေးတာအဲ့တော့မစလိုက်အရန်ကန်ကောင်းနေဝင်လာပြီး15ရက်အကြာမှာတဆက်ဆက်ပွဲရှိတယ်ဒါကြောင့်မလို့တဆက်ဆက်ပွဲ2500ဘတ်ဆိုပြီးတော့မစလိုက်တို့သွားခဲ့တယ်ပြန်လာတယ်တလအကြာမှာစောစောတော့ဝိုင်းပွဲဆိုပြီးတော့မစလိုက်တို့တက်ခဲ့တယ်အဲ့ဒီအခါမှာအောင်မြင်တဲ့သူတွေကိုလည်းမြင်တွေ့ခဲ့ရတယ်ပြီးတော့ဝိုင်းပွဲမှာဟိုကိုရဲ့ဝိုင်းကိုရှာဖွေတွေးရှိခဲ့တယ်။ဒါတွေကပဲမစလိုင်တို့ကိုတီစီးပွားရေးဘာကြောင့်လှုပ်တင်တာလဲဆိုပြီးတော့မှဆုံးဖြတ်ချက်ချပြီးတော့နေ့စဉ်နဲ့အမျှဆုံးဖြတ်ချက်ချရဲအောင်မစလိုင်တို့ကိုစ조사ပြခဲ့တယ်။အဲ့ဒီကနေပြန်လာပြီးတော့ဘရောင်းယာတူရတဲ့အခါမှာဖိနုလိတ်တို့အိမ်မှာဖိနုလိတ်ဟာမစလိုင်ရဲ့အိမ်တော်တယောက်ဖြစ်တယ်။သူ့ရဲ့အိမ်မှာမစလိုင်ပညာသွားသင်ကျင်လိုက်တာရုံးမှာသင်ရတာအားမရနိုင်ဘူး။ကျမယာတူ900ဒူးတက်ချင်တယ်900ဒူးလိုချင်တယ်ဖိနုလေးကျမဘာတွေသိရမလဲဆိုပြီးတော့မှသွားရောက်ပြီးတော့တင်ယူခဲ့တယ်ခေါင်းဆောင်နေနဲ့အတူအကြံနဲ့เนาะမဲလို့ကိုကြီးဆမ်းမင်းတို့เนาะမစလိုင်ကိုခေါ်သွားခဲ့တယ်အဲ့ဒီအချိန်မှာဆိုလို့ရှင်ဖိထင်မစလိုင်တို့ကိုမေးတယ်เนาะ3456ဘာတွေလဲတဲ့မစလိုင်မသိဘူးမစလိုင်မသိဘူးတကယ်ပဲမသိဘူးเนาะပြီးရင်ကွက်ပလံရေးခိုင်းတယ်ဒီကွက်ပလာခေါင်းဆောင်နေရှိမှမရေးရဲဘူးမရေးပြတတ်ဘူးမြန်မာလူတော့ပြောတတ်တယ်ထိုင်းလူဘလို့ပြောလို့ဘလို့ပြောရမှာမှမသိဘူးအဲ့ဒါနဲ့မစလိုက်ဈေးကွက်ပလာလည်းမရေးပြရဲဘူးအဲ့ကိုကြီးစမရကြတော့အရန်တော်တယ်သူရေးပြတယ်သူရေးနိုင်ခဲ့တယ်ပေါ့မစလိုက်မရေးနိုင်ခဲ့ဘူးအဲ့ဒီမှာမစလိုက်သိလိုက်တာဟေးငါဘာမှလည်းမသိသေးဘူးဟောငါဘာမှလည်းနားမလည်သေးဘူးဟောဒီနေ့ဒီခေါင်းဆောင်နေရှိမှຢາດູ້ລູຈິນແດຢາດູ້ລູຈິນແດ900ດູຕະຫຼောက်ໂກບຣອນຢາດູກະນີ້900ດູຢາອອງປະສັນຕ້ວຕ້ອງດາມາຫມໍດາເອີ້ດີລູ900ດູປາຍສາຍກວຍຢາອອງບລູລົ້ມຢາມະເລບາຣີຕິຢາມະເລສໍດາໂກຕິດາມາຢາມາບໍເອົາປາແດດີນີ້ນີ້ຍາດີແອັບລາຍຫນ່ວຍໃຊ້ມາໂກໂກດາຍໂກບາຕິບີເລສໍດາໂກຕ້ວມະເມຍແດເດຢູ່ໂກຢາລະມະຢາຫນາຍຫູສໍດາໂກຕະບໍປောက်ແກ່ເດດີນີ້ຍາມາມະດູລາຍအရန်ကျေးဇူးတင်တယ်သူ့ရဲ့အားနည်းချက်တွေကိုထောက်ပြခဲ့တယ်အဲ့ဒါနဲ့ဖီလင်းမဇူလိုင်တို့ရဲ့ထက်ခေါင်းဆောင်နော်ဖီလင်းစေကမ်းမှာမဇူလိုင်တို့သွားပြီးလေးကျင့်ခဲ့တယ်ဟေးဇူလိုင်ဝင်းနေဒီနေ့အလကားအိမ်မှာနေနေလို့မရဘူးမဇူလိုင်တို့မှာလေးကျင့်စရာနေရာမရှိဘူးမဇူလိုင်တို့ရဲ့ apply ဖီလင်းဆိုလို့ရှိရင်စေကမ်းကြီးတောင်ဖွင့်လာတာနော်လူနာတွေမရှိတဲ့အချိန်မှာမဇူလိုင်တို့ကိုယုံလူနာတွေမလာအောင်လို့ဆိုပြီးတော့ပိတ်ပြီးတော့ခါကြတော့မှမစိုင်တို့ဈေးက
လန်နေကုမ္ပဏီကြောင်းပစ္စည်းကြောင်းလီစတက်တွေပြောတတ်အောင်လေ့ကျင့်ပေးခဲ့တာဖြစ်တယ်အဲ့လိုပဲလေ့ကျင့်ပေးပြီးတဲ့အချိန်မှာမစနိုင်တော့ဘာပြဿနာကြုံရလဲဆိုတော့မစနိုင်တော့ကုမ္ပဏီကြောင်းနေပစ္စည်းကြောင်းနေပြောတတ်ကုန်ပြီလေ့ကျင့်တော့မယ်လုံတော့မယ်လို့လဲဆိုလိုက်ရောမစနိုင်တော့မြန်မာနိုင်ငံမှာအကြောင်းကြောင်းကြောင်းနော်2019နဲ့2018ကာလမှာနဝမာကတင်းနေပိတ်သိမ်းပါတယ်နဝမာကတင်းကုမ္ပဏီတွေပိတ်သိမ်းနေဆိုပြီးကြော်ညာတဲ့အခါမှာမဆိုင်တို့ယုံဒီဘန်ဒီယုံကိုဈေးပဲလိုက်ဝယ်ခွင့်ရရှိတယ်အခုလိုထိုင်ပြီးတော့ဈေးကွက်ပလန်ရေးခွင့်တော့မရဒီနေရာမှာမဆိုင်တို့ဘာလုပ်ရမလဲဘာလုပ်ရမလဲဆိုပြီးတော့ဘာလုံးလို့ဘာကန်ရမှလည်းမသိဘူးဘသူ့ကိုတိုင်မရမှလည်းမသိဘူးအဲ့ဒီအချိန်မှာမသလိုက်နေတဲ့ခွိခွာမှာနမမဲလို့အကြံနဲ့နဲ့နော်ဖိထင်လာမေးတယ်ဇူလိုင်ဝင်းနဲ့နင်ဆက်ဆက်သမောစီးပွားရေးကိုတကယ်လုံးမလားတဲ့ဟုတ်ကဲ့အကူကျမတကယ်လုံးမကျမတကောလဲလေးကျင့်ထားပြီးပြီကျမယုံကြည်တယ်နင်ကုမ္ပဏီပစ္စည်းဈေးကွက်ပြောတတ်ပြီလားပြောတတ်ပြီကျမနေ့တိုင်းလေးကျင့်ထားတာကျမပြောတတ်ပြီကျမပြောရဲပြီဒါဆိုရင်နင်900ဒူးရလို့ရှိရင်တဲ့ငါနင့်ကိုမြန်မာနိုင်ငံမှာရန်ကုန်နားမှာအခန်းငှားပေးမယ်မြန်မာပြည်မှာသွားပြန်လုံးတဲ့နင်လုံမလားတဲ့ဒါပေမဲ့နင်900ဒူးရအောင်တော့ယူရမယ်နော်တဲ့ဘယ်လိုပြောလဲရအောင်လုံမယ်အဲ့ဒီ900ဒူးကိုရအောင်လုံမယ်အခန်းနေပြန်လာတယ်အကြံနာကမစလိုက်အောင်မေးတယ်မြန်မာတဲ့မဇ္ဈိမလိုင်ရဲ့ယုံကြည်မှုဟာတအားပြင်းပြနေတဲ့အခါမှာသူစိုးရိမ်နေမဇ္ဈိမလိုင်ရဲ့ယုံကြည်မှုတွေတလွဲတကျော်ဖြစ်သွားမှာညီမအကယ်၍ဆက်ဆက်စမောစီပွားရေးဟာထိုင်းနိုင်ငံမှာနေတို့တွေကိုလောက်ခွင့်မပေးတော့ဘူးဆိုရင်ဘာလုပ်မှလဲတဲ့မဇ္ဈိမလိုင်စဉ်းစားတယ်မနေ့ပြန်ကြတော့အကြနတ်ကိုမဇ္ဈိမလိုင်ပြန်ဖြေတယ်ထိုင်းနိုင်ငံမှာဒီနေ့မဇ္ဈိမလိုင်အလုံးလုံးနေတယ်ဆိုတာမဇ္ဈိမလိုင်ကိုတတိတွေကနော်ခေါ်ထားတာမဇ္ဈိမလိုင်အလုံးလုံးနိုင်နေသည်၍အကယ်၍မဇ္ဈိမလိုင်မလုံးမလုံးနိုင်တော့ဘူးဆိုရင်တထေးတွေမောင်းထုတ်ရင်လည်းမဇ္ဈိမလိုင်ပြန်ရမှာအဲ့တော့နေစာအလုံးလုံးရင်လည်းတလတထောင်ရမယ် success small လုံးလည်းတလတထောင်ရမယ်နော်ဆိုရင်ကျမစားသုံးသူတွေထိုးဖောက်ရင်းနဲ့အခုလိုလေးဈေးလာဝယ်ရင်းနဲ့ success small မှာတလတထောင်ပဲရပါစေကျမလုံးမယ်ဆိုပြီးအကြံအောက်ကိုဂတိပေးခဲ့တယ်အဲ့တော့မဇ္ဈိမလိုင်ဟာဆက်ဆက်သမောစီးပွားရေးကိုတလတထောင်ပဲရပါစေလုပ်မယ်ဆိုပြီးတော့စုံဖြည့်ချက်ချလုပ်ခဲ့တာဖြစ်တဲ့အတွက်နော်မဇ္ဈိမလိုင်ခွန်လဝင်းကျင်မှာ900ဒူးရရှိခဲ့ပါတယ်ရှင်ခွန်လကျော်ဝင်းကျင်လေးမှာ900ဒူးရရှိခဲ့တယ် yes ငါလုံးနိုင်ပြီအဲအဲ့ဒီလိုအချိန်ခါမျိုးမှာအကြဏတ်က900ဒူးလေးပဲရှိသေးတယ်မြန်မာပြည်ကိုပြန်သွားမယ်ဆိုရင်လေနော်သူနှုတ်ဝက်ကိုဘလို့တီဆောက်မလဲသူတယောက်တည်းတရားခေါင်းဆောင်နေနဲ့အလံဝေးသွားမယ်ဆိုပြီးတော့မစလိုင်တို့တွေနော်အထက်ကခေါင်းဆောင်တွေအကုန်လုံးရှိတာမှကိုမင်းကျော်ဦးရှိမယ်ကိုကြီးစမင်းရှိမယ်မစလိုင်ရှိမယ်၃ယောက်အကြံနဲ့ဟာဆိုလို့ရှိရင်အဲ့ဒီချိန်တော့သူစဉ်းစားတယ်မစလိုင်တို့ဘဝအတွက်သူစဉ်းစားတယ်အဲကြောင့်မလို့ we power ဆိုတဲ့အိမ်ကိုပတ်စံအများကြီးအကုန်ခံငှားပြီးတော့မစနိုင်တို့မြန်မာပြည်ပြန်စရာမလိုအောင်ဆိုပြီးတော့သူခံငှားပြီးတော့မစနိုင်တို့နဲ့အတူတူနေပြီးတော့စ조사ခွင့်မစနိုင်တို့ကိုပေးခဲ့တာဖြစ်ပါတယ်ဒါကြောင့်မလို့မစနိုင်ပြောချင်ပါတယ်အရင်လဲကျေးဇူးတင်တယ်ကျွန်တော်ကိုနောက်မှာဘာလို့လဲမစနိုင်ဘလောက်ပဲတော်ပါစေအခွင့်လမ်းကိုကိုပေးတဲ့သူမရှိရင်မစနိုင်တို့စ조사ခွင့်မရှိပါဘူးဒါကြောင့်ယေရှုကျေးဇူးတင်တယ်အဲ့ဒီဝိပါဝရီအိမ်မှာမင်းတို့လည်းစူးစမ်းမယ်အပ်လိုက်ဒေါင်းလိုက်တွေကိုပြောတယ်နင်တို့တွေဘာမှစိတ်မပူနဲ့ငါတို့အတူတူစူးစမ်းကြမယ်အမဆိုရင်အခုအချိန်မှာနော်အကြံနဲ့အိမ်မှာနေခွင့်ရပြီအကြံနဲ့အတူတူရှိပြီဒေါင်းလိုက်တွေနေရလူတွေအဝေးရလူတွေဘသူပဲဖြစ်ဖြစ်အကြံနဲ့အိမ်ကိုလာခဲ့ပါစနေတနင်္ဂနွေနေ့တွေအမအမြဲတမ်းအိမ်မှာရှိပါမယ်နော်နေရလူတွေဝိုင်းပွဲတွေလာရင်သဆက်ဆက်ပွဲလာရင်အိတ်ဆရာနေရာမရှိရင်အကြံနဲ့အိမ်မှာလာအိတ်ပါနဲ့ဆိုပြီးဒေါင်းလိုင်းတယောက်ချင်းစီကိုမသူလိုက်အာကျိုးမှန်တဲ့နဲ့ယုံကြည်ချက်အပြည့်နဲ့ဖုံးဆက်ဆက်ပြီးတော့တယောက်မကြံလိုက်ပြောတာ
ဟုတ်တယ်မသလိုင်တို့ဒီဝိုင်းပွဲတွေလာတဲ့အခါကြလို့ရှင်ခဏတစ်ဖြုတ်တတိယရနေပြီးတော့ပြန်ပြီးတော့သိစရာနေရာမရှိဘူးပစ္စည်းတွေယူပြန်မယ်တချို့တို့ဆိုလို့ရှင်တတိယရယူပြန်လို့မရဘူးအဲ့လိုယူပြန်လို့မရထားခဲ့စရာနေရာမရှိဘူးအရင်တော့မသလိုင်တို့အွန်လိုင်းကနေလည်းမပို့တတ်ဘူးနော်အဲ့တော့အဲ့ဒီပြည်တနာတွေရှိတဲ့အတွက်အကျဏ္ဍဟာမသနိုင်တို့ကိုပြည်တနာအများကြီးဒီအိမ်ကလေးငှားပြီးတော့ပက်ဆန်အကုန်ကြခံပြီးတော့မသနိုင်တို့ကိုဖြေချင်းပေးခဲ့တယ်ဒီနေရာမှာဒေါင်းလိုင်းလည်းပဲယုံကြည်မှုတွေရှိလာတယ်အပ်လိုင်းတွေဟာလည်းယုံကြည်မှုရှိလာတယ်အဖွဲ့စည်းကလည်းယုံကြည်မှုရှိလာတယ်အဲ့လိုရှိလာပြီးတော့မသနိုင်တို့စတင်ခဲ့ပါတယ်လာကုံရဲ့ရောက်တိုင်းည12နာရီထိုးပြီးဆိုရင်မသနိုင်တို့မအေးရပါဘူးလာတိုင်းလာတိုင်းအကျဏ္ဍဟာမသနိုင်တို့ကိုစစ်ဆေးတယ်။ဘာလို့လဲ။မသနိုင်တို့ဟာယီမန်းချက်နဲ့စူးစမ်းပြီးလုံနေတယ်လို့သူကလည်းသူအောင်မြင်အောင်ကူညီမယ်ဆိုပြီးတော့ဂတိပေးပြီးစူးစမ်းနေတဲ့သူဖြစ်လို့မသနိုင်တို့တလတလအချိန်ကုန်သွားမှသူကြောက်တယ်။ဒါကြောင့်ည12နာရီကနေမနဲ့မိုးလင်းတဲ့အထိမသနိုင်တို့ကိုတလတာဘာတွေလုပ်ခဲ့ပြီလဲ။တရက်တာဘာတွေလုတ်ခဲ့ပြီလဲဘာတွေတိခဲ့ပြီလဲဘာတွေတက်ခဲ့ပြီလဲဘာတွေသင်ပြတက်ပြီလဲဆိုပြီးတော့လာတိုင်းလာတိုင်းအမားတို့ကိုစစ်ဆေးပေးပါတယ်နော်အဲ့တော့အမားတို့မှာအမြဲတမ်းအဲ့လိုစစ်ဆေးပေးတဲ့နီးပြားတွေရှိတဲ့အတွက်ဟေးဒီနေ့ဒီလာထဲမှာငါဘာမှမသိသေးဘူးဟောငါတိုးတက်မှုနှေးကွေးနေတယ်ငါလှုပ်ဆောင်မှုနှေးကွေးနေတယ်ငါမသိသေးတာတွေရှိသေးတယ်ဆိုပြီးတော့အမြဲတမ်းအမားတို့စစ်ဆေးသွားရပါတယ်အကနေမသလိုင်း။အော်ငါဒီနေ့ရလက်မရလို့မရဘူး။ငါရဲ့နီးပြားဟာငါ့ကိုအောင်မြင်စေချင်တာဖြစ်တယ်။ဒါကြောင့်မလို့မသလိုင်း။ဒေါင်းလိုင်းနေရှိတဲ့နေရာမှာငါတရားနေထိုင်ဆောင်နေလို့မရဘူး။စောစောတုန်းကဓာတ်ပုံမှာဒေါင်းလိုင်းနေဘသူပဲဖြစ်ဖြစ်လာပါ။အမသင်ပေးမယ်၊ကူညီမယ်ဆိုပြီးပြောခဲ့ပေမဲ့ဒီနေ့သူတို့တွေမိတ်ဆက်ချာမတက်ဘူး။ဒါဆိုရင်ငါသွားပြီးကူညီပေးရမယ်ဆိုပြီးတော့အမဟောင်းမီတင်းနေစင်းခဲ့တယ်ရှင့်။ဒေါင်းလိုင်းနေကိုပြောတယ်အမအိုတနေ့တယောက်တရက်ဟောင်းမီတင်းခေါ်ရမယ်မသူလိုက်ခုနှစ်ရက်လုံးလုံးတရက်မှမနာခြင်းမသူလိုက်ကိုနေ့တိုင်းဟောင်းမီတင်းခေါ်ရမယ်အလေကြနဲ့ပြောတယ်ဘသူပဲနေယူမလဲတနင်္လာနေ့အင်္ဂါနေ့ပုတ်တခုနေ့ဘသူယူမလဲအဲ့ဒီနေ့ကိုဟောင်းမီတင်းလှုပ်တာအမလာမယ်တယောက်ပဲရှိလဲအမလာမယ်ဘယ်လိုနေရာမျိုးတိတိအမလာမယ်တချို့ဟောင်းမီတင်းနေဆိုလို့ရှိရင်မသူလိုက်တယောက်တည်းပြန်စရာလမ်းစရာမရှိလို့တယောက်ပဲပြန်ခဲ့ရတယ်။ဒီတန်းစီပြီးဟောင်းနေတယ်။ဘိုက်ကဟော်လို့စားစရာမရှိဘူး။ဒါပေမဲ့ဒေါင်းလိုင်းနေချိန်မှာယုံကြည်ချက်ပြင်းတဲ့ဈေးကွက်ပလန်တပန်းတသိန်း5,200ရမယ်လို့ပြောပြခဲ့တယ်ရှင်။အဲ့လိုမျိုးဟောင်းမီတင်းနေနဲ့သွားခဲ့တယ်။ပြီးလို့ရှင်သွားပြီးတော့ကိုသွားတင်ပြပေးတယ်တင်ပြပေးရုံနဲ့မရပါပြန်လာတင်ယူရပါသေးတယ်တင်ယူလိုက်တင်ပြလိုက်တင်ယူလိုက်တင်ပြလိုက်အဆက်မပြတ်လို့ရတယ်ချင်းအဲယုံလာတယ်နေ့တိုင်းယုံသွားတယ်နော်ခေါင်းဆောင်နေအမြဲတမ်းယုံမှရှိတယ်နေ့တိုင်းသွားတယ်ချင်းအတဏ္ဍနေရာမှာသွားတင်တယ်ယုံနေမှာနော်ဘသူပဲလာလာတယောက်ချင်းစီလာပြီးလို့ရှိရင်ဒီနေရာမှာဆိုလို့ရှိရင်အတဏ္ဍရဲ့လွန်လဲဒွန်3နော်အနုပညာသင်တန်းကျောင်းယုံပိတ်ပြီဆိုရင်အဲ့ဒီတောင်းမှာညဘက်သွားပြီးသင်ယူတယ်လေးကျင့်တယ်သင်ယူတယ်သွားတယ်နော်သင်တန်းနေတက်တယ်နော်ခေါင်းဆောင်နေနဲ့အမြဲတမ်းသင်ဖွဲ့နဲ့အလုံးလုံးတယ်ရှင်ပြီးတော့ထောက်ကုံပစ္စည်းကိုတရားရာခိုင်နှုံးပြေးသုံးဆွဲတယ်ဘာလို့လဲဒီပစ္စည်းကျောင်းနေကိုထောင်းလိုက်နေမေးလာရင်ကိုမဖြေတတ်ဘူးဘာလို့မဖြေတတ်တာလဲကိုမထိုင်းစာမဖတ်တတ်တာနော်အဲ့ဒီတော့ဝါဆိုလို့ရှိရင်ဘိုးချွာပါညာဆိုရင်လည်းပဲထိုင်းစာတွေနဲ့ပဲရေးထားတာမြန်မာစာမရှိဘူး။ကိုပစ္စည်းသုံးမှကိုတောင်းလိုက်တွေကိုဘလို့ကောင်းတယ်ဘာကြောင့်သုံးရတယ်ဆိုတာပြန်ပြောပြတတ်မှာ။နော်ဒါကြောင့်မလို့ထုတ်ကုန်ပစ္စည်းတရားရာခိုင်နှုန်းပြုံးသုံးဆွဲပါတယ်။ပြီးရင်စိုင်းလိုင်းတွေနဲ့လည်းအလုံးလုံးတယ်ပြန်ပြီးတော့မှဝိုင်းနော်ဝိုင်းနေတင်ပြပေးတယ်။လှုပ်တယ်လှုပ်တယ်လှုပ်တယ်တရက်ထဲလှုပ်လို့ရလားမရဘူး။တလပဲလှုပ်လို့ရလားတလားမအောင်ပြင်နောက်လာထပ်လောက်ရမယ်မဟုတ်ဘူးလားဟုတ်ပါရဲ့ပထလားပထမလားမှာလောက်တယ်နေတိုင်းနေတိုင်းနောက်လာရောမလောက်ရဘူးလားလောက်ရတယ်နောက်တလားမလောက်ရဘူးဆိုနောက်တလားရောမလောက်ရဘူးလားလောက်ရတယ်လာတိုင်းလာတိုင်းကိုကိုကိုအလုံးနေရှိနေအောင်အလုံးတွေမပြတ်နေအောင်
နော်အမြဲတမ်းကိုယ့်ရဲ့ကြွန့်ကျင်မှုဆိုတာကိုယ်လုံနိုင်မှုပေါ်မှာမူတည်တယ်။တင်ယူတင်ယူပြီးငုံတုတ်ထိုင်နေကြွန့်ကျင်ပါမလားမကျွမ်းကျင်ဘူးဒါကြောင့်မလို့သွားခဲ့တယ်တင်ယူခဲ့တယ်တင်ယူပြီးပြီဆိုရင်မလုပ်ရမလဲပြန်တင်ပြရမှာပေါ့တင်ယူထားပြီးပြီနော်ကိုသွားလောက်တယ်ကိုတယောက်ပဲလုံလို့ရမလားမရဘူးကိုထောင်းလိုင်းနေလုံတက်အောင်တင်ပေးစရာမလိုဘူးလားလိုပါတယ်လိုတယ်ဒါကြောင့်မလို့မဆုလိုက်ဟာဆိုလို့ချင်းကိုရဲ့ထောင်းလိုင်းနေကိုတင်ပေးတောင်းနော်ပြန်ပြီးတော့သူတို့ကိုယ်တိုင်သူတို့လုံတက်အောင်တင်ပြပေးတယ်ပြီးလို့ကောင်းဆောင်နေတဲ့အတူကိုတင်ပြပေးတာတွေမှန်သလားမှားသလားကောင်းဆောင်နေရှေ့မှာနားထောင်နေတချို့သောသူတွေဟာဆိုလို့ရှိရင်ကိုဗန်ကိုတင်ပြတယ်ကိုကိုထောက်ပြပေးမဲ့သူတွေရှေ့မှာမသိဘူးဒါဆိုကိုကျွမ်းကျင်ပါမလားမကျွမ်းဘူးကိုလောက်တာမှန်သလားမှားသလားကိုသိနိုင်ပါမလားမသိနိုင်ဘူးအတော့ဆိုင်တို့ကဖီနုံတို့လိုအကြံတ်တို့လိုမဲလို့တို့လိုရှေ့မှာနော်မဆိုလိုက်ကပြောပြရတယ်ကောင်းဆောင်နေအခုလိုမျိုးနောက်မှာထိုင်နေလီစတက်တွေပြောပြီဆိုလို့ရှိရင်နောက်မှာတန်းစီနေရောမဲလိုတို့ဖီလင်တို့ဖီနုံတို့အကြနတ်တို့ဖီပတ်တို့တန်းစီနေရောဒါပေမဲ့လှုပ်ပြရရတယ်ဘာလို့လဲပြန်ပြီးအတိတ်လုံးထောက်ပြဖို့အတွက်နော်အဲ့တော့အဲ့လိုမျိုးတွေမစနိုင်တို့စူးစားခဲ့ရတယ်ပြီးပြီမစနိုင်တို့ဒီမှာ900ဒူးဖြစ်ပြီးပြီဆိုတော့မစနိုင်တို့ပလက်တီနမ်ဖြစ်ရှင်အောင်လားမင်းလည်း900တူးမှာတနှစ်တိတိကြာတယ်။မင်းလည်းမသိဘူး။လှုပ်တာပဲ။သူများတကာတွေထက်လည်းပို့ပြီးလှုပ်တယ်ပို့ပြီးစူးစားတယ်ပို့ပြီးသိယူတယ်။ဒါပေမဲ့900တူးကကြာနေရောပဲ။ပလက်တီနမ်ကိုမင်းလည်းကိုမပေးယူရှင်ဘူးလားအစိုက်ထဲမှာထင်ရတယ်။အဲ့လိုမျိုးအဲ့ဆိုပလက်တီနမ်ယူဖို့အတွက်ကိုမင်းလည်းစူးစားတယ်။အဲ့တော့ဒီမှာအလော့ကိုနော်အလော့ကိုမှာဆိုလို့ရှိရင်စောစောတုန်းကဘရွန်ယာတူးဖြစ်ပြီးတော့900တူးယူတုန်းတောင်းအပ်လိုက်နေကိုသွားမေးခဲ့သလိုပဲ900ဒူးကနေပလက်တီနမ်900ဒူး3000ပလက်တီနမ်5000 2000တောင်กว่าတာ2000กว่าတာမဟုတ်ဘူးနေစားအလုံးမှာ OD ဆင်းတယ်ဆိုလို့ရှိရင်တနာရီ56ဘတ်ဟာလာပို့ပြီးတော့သူများထဲကျွမ်းရမယ်မဟုတ်ဘူးလားသူများထဲပို့ပြီးလုံးရမယ်မဟုတ်လားဟုတ်ပါတယ်တလားကုန်မှာထောင်ကနန်းလောက်ပဲရတာဒါပေမဲ့အမပို့လို့ကျင်တာက2000ပို့လို့ကျင်တာ2000ပို့လို့ကျင်တာမှမဟုတ်တာနော်အဲ့တော့ကိုပို့လောက်ယုံနေဘာတွေပို့လောက်ရမလဲကိုမမသိတာဂိုးကနေပလက်တီနမ်ဖြစ်ဖို့ဘာတွေပို့လောက်ရမလဲကိုမသိတဲ့အတွက်အလော့ဂိုးလို့ခေါ်တဲ့ဂိုးတယောက်ဘာတွေသိထားပြီလဲဘာတွေကျွမ်းကျင်ထားပြီလဲဘာတွေမတက်သေးဘူးလဲဆိုတော့တိတိကြကြနဲ့အကိုင်းနေရှေ့မှာကိုသွားပြောပြရတာဖြစ်တယ်အဲ့ဒီတဲ့နော်မင်းလည်းတက်ခွင့်ရခဲ့တယ်အဲ့ဒီမှာဖီလင်ကိုဖက်ပြီးတော့မဆုလိုက်ငိုတယ်မဆုလိုက်သီးလိုက်ပြီးဒီနေ့မဆုလိုက်ဟာတော်နေပြီးတက်နေပြီးသီးနေပြီးလို့ထင်တာလားမဆုလိုက်မသီးသေးတဲ့အရာတွေမှာအများကြီးပဲမဆုလိုက်မတက်သေးတဲ့အရာတွေမှာအများကြီးပဲမကျွမ်းကျင်သေးတဲ့အရာတွေမှာအများကြီးပဲအဲ့တော့ဒီနေ့သူများတကာကိုအပြစ်မတင်ဘူးငါမတော်သေးလို့ငါမတက်သေးလို့ငါမသိသေးလို့ဆိုပြီးတော့မှမသူလိုက်အပ်လိုက်ကိုပြောတယ်နော်မှန်တယ်မသူလိုက်တစ်ချိန်တုန်းကမတွေးတက်ခဲ့တာတွေနားမလဲခဲ့တာတွေသဘောမပေါက်ခဲ့တာတွေဒီနေ့မသူလိုက်သိလိုက်ပြီးဒီထက်ပိုပြီးအရေးချင်းမြင့်တင်ရမယ်ဆိုတာနော်အကနေပြီးတော့ပြန်လာတယ်ပြီးလို့ရှိရင်လည်းမသူလိုက်ဒီမှာနော်မသူလိုက်ရဲ့အထက်နီးပြနော်တေမြင်ဘူးကြလားตุ๊นามะบลูขอเลยอ๋อคุณออฟซวยอะยันต่อเด้นี่ปะไปดาอะยันต่อมะไงตั้วมี้เด้เนาะจม้าปะเลตีนันผิดฉินเน่บ่าเล่ายามะเลยมะไงตู่เปลี่ยนเบียวเด้บ่าเล่ายามะเลยมะเม้เบ้บลูต้วยยามะเลยเม้ยิงปู่หม่านเล่มเด้กูต้วยตะเด้ไดกูเล่าดาผิดเด้အဓိကအတွေးရလာတာဖြစ်တယ်ကိုလုံးနေတာမှားနေတယ်မှန်နေတယ်ဆိုတာအတွေးခေါ်မှားနေလားမှန်နေလားအဓိကကြပါတယ်အဲ့ဒါလေးကိုမနိုင်သဘောပေါက်ပြီးဟဲ့ဒီနေ့ငါဘလို့တွေးနေလဲဒီစီးပွားရေးကိုငါစီးပွားရေးလို့တွေးသလား upline စီးပွားရေးလို့တွေးသလား downline စီးပွားရေးလို့တွေးသလား upline မကူညီဘူး upline ဘာမှမသင်ပြဘူးနော် upline ဟာသူ့ downline နေတယ်ပဲအလုံးရှုံနေတာပဲငါ့ကိုခေါ်ထားပြီးတော့ပြစ်ထားတဲ့ငါ့ကိုကြတော့မကူညီဘူးမနိုင်တွေးခဲ့ဘူးတဲ့မင်းလိုက်ဒေါင်းလိုက်နေငါမှာတော့လှုပ်လိုက်ရတာသေတော့မယ်နော်သူတို့တွေကြတော့ဘာမှလည်းမလှုပ်ဘူးဘာမှသင်ပေးရင်လဲစင်ကြေတွေပဲပေးနေတာတင်းငွေတွေတရက်4000သူတို့မလာနိုင်ဘူးစနေနေ့တရက်4000သူတို့လာမသေးယူနိုင်ဘူး
ง่ามาเราตีอยู่ไรยาดาง่ามาเราตุรุตีมจ้าไรยาดาเนี่ยสูบีดอกท้องไรนิวเลยน้องเล็กน้ำยิงแอบูเลยเอรีโลใส่เดียร์ในบิดอกมันไหนดูตุ้มยาโอ้เอลูไล่ตัวนี่เลยว่าเอามีนเจนเลยใส่ละเช่ไม่ใส่บูแต่ไม่มันไหนมันมาตัวตาเขี้ยละง่าล้มในบีเบ้ง่าตีล้าวเราล้มในละง่าตีล้าวเราตุ้มยาแท้เรามาตั้งนี่มาเอาง่าล้มในละเนาะถ้าพี่แม่ล้มเบ้ล้มในละตัวมามาตัวตาดาเนาะเอราโอเขาพยายามเบี่ยงเลยเออมาตุนายตีไล่บาบีทีนี้อัตเต้พ่อเนี่ยเล่าเล่ายาเมสุราตีไล่บีตอนไล่เนโก้ทักขาทักขากูญีเบียเมสุราตีไล่บีตะขากูญีแกบีบีตะขาเต็มพยาแกบีบียาล่ะนักขายาล่ะต้องขายาล่ะไม่ยาบูพี่รอจีวันเนี่ยโอเบติมเบี่ยมจีดูเรไม่เต็มเบี่ยวจีตรีเรไม่เต็มเบี่ยวยาล่ะไม่ยาบูเออจีวันเนี่ยโอเล่เต็มพยาเบี่ยแกบีบีจีดูเดียวเล่แทบเตียแม่จีตรีเดียวเล่แทบเตียแม่ไม่เอาบูละเออแทบขาแทบขาเล่ายาแม่ล้มเนจ้ายาโกแทบขาแทบขาเล่ายาแม่สุดาวตบปอกเคเรพี่อันเต็มพวยไลเนี่ยล้มเล่ายาแม่สุดาวตบปอกเคเรพวยจีดีเนี่ยเนียแม่เนาะเต็มนางคงตัวยาแม่ดาวไลนี่เนี่ยยินยินนี่นี่ชิชิเก่งเก่งเนียแม่ดาวไลนี่กูตีน้าเล่ตบปอกเล็ดวิ่งลุกแต่เด็ดที่เต็มพยาเบียเมอาการตามมาชิเต็มพยาเบียเมตอนไลน์ฟันเจนดีที่เต็มพยาเบียเมสุดเราตบปอกแค่เด็ดเช่นเราแท้กูกูตอนไลน์นี่เนี่ยเป็นลุลุลุยาละไม่ยาบูสายไลน์ลูกคอเรแอปไลน์นี่เนาะแอปไลน์นี่เนี่ยลุ่มลุ่มเชียวงาบังงาเป็นลุ่มเมยาละไม่ยาบูอะไรมาแอปไลน์หน่วยเนี่ยลุ่มลุ่มเดไซไลน์หน่วยเนี่ยลุ่มลุ่มเดมาไดมอนกูจีพองนุอะไรมาเอ็มรายาดูเชงกูอีได้กูเยี่ยมเป็นไปนุดีมาสโลเชียมยาอีเบไซไลน์หน่วยกูซัมเมนุมาตุรุกูซัมเมียสวยดีลูเรฮากูซัมเมียจีวันเนดีลูเรฮากูซัมเมียจีวันเนจีเบไม่ต้องไรอะติงเงินอะไรมาเปลี่ยนเนไม่ต้องไรอะกูซัมเมียอะกูซัมเมียไม่เสียชาตอาตัวละไม่เสียใจตาตัวเราตู้ทองไลน์เนี่ยมีอะไรไปสุดเราโก้พิจารณาเลยไอ้เรากูว่าใส่มะกางพิจารณาบ้างสิโก้เชื่อใจจังนะอะไรไม่รู้อะไรไม่รู้ไอ้สาวหน่วยใจบ่เนาะอะไรไม่รู้พิจารณาไอ้เราไอ้เนี่ยมาแต่บ่เป้าตัวเกเรโอ้ทีนี้งาโรฮามองน้ำมาเลยงากูว่าถ้าพี่ไม่เสียใจเด็ดดูเร็วงามากุญีบดูกุญีมาเลยงาโรฮามองน้ำมาเลยพี่เด้เขาเดมล่ะไอ้เจ้ามันรู้ไอ้ดิไอ้ดิตบอตยาโหน่าเลยเกเรกูเยไซไลน์นี่แหละลุลุตะยามเลยสุดเอาตบอปอกแค่เลยตูขอลาได้ตูเยดาวไลน์นี่โกไว้กุญีไปมาตูไอ้ไฉนี่กูไปနိုင်มาพอบ่ฮู้ล่ะเนาะไอ้เราตบอปอกแค่เลยมาสุดไหนโนตีนนั้นนี่อดุๆตั้วเลยหมองนม้าโหลမျိုးยียินๆชิชิคิคิอดุๆนี่เกเรดิมาอาจารย์นัทโตไอ้มาสุโลชิอเมยดำเมลายောက်เดเตยอยู่เดเตียวเนเตียวกูโหลမျိုးบ่ฮู้ย้อนลาเลยส่วนเตี้ยเอาตะคงเนี่ยเตี้ยเอาตะดาวเนี่ยนินบาเลยงาบาเลยนินนั่งงานเนี่ยไม่ตีอยู่อัพไลน์เงี้ยจีวันมาเลยไม่ตีอยู่เนาะกูเนี่ยดูดูมองหน้ามาต่อมาเลยไม่ตีอยู่เนาะเออไอ้ลมิโอไอ้ลมิโอมันเนื้อไอ้ลมิโอเนื้อแม่สูรุ่งเช่นมาเลยโนดีนี่เอาเมียมาไม่พูเนาะไอ้เราดีลมิโอดูดูยี่ยนดีนี่เชื่อเชื่อเข่งเข่งเนื้อเกจจ่าเลยไอ้ลูกแต่ปีเด็กเบี้ยมามาเลยโนลิแอปสูรุ่งเต็มหน้าอุตักคุยยากเกลิเอสุเรเตนามาบารีมัสไนโอเตนบีเลยสุดมัสไนโนฮาลูเรียจ้าวมติติลาลูเรียจ้าววาเรดูฮาบาใจเลยเป็นเนดูฮาบาใจเลยมติหูเขาเด่นเนาะเตียวเนี่ยเตียวใจเช่นนี่มาดูได้ข่าวมางาใจตะลุนนี่มาใจยากของล่ะสุบิโรเปียตนามาพิบูล่ะเพียรนาผิดเด้อเออลูတွေရဲ့အကြောင်းကိုသိဖို့ဘလို့လူဟာဘလို့မျိုးပေါင်းတင်တဲ့နေရာမှာဘလို့လူမျိုးဟာပေါင်းတင်တဲ့အကုန်လုံးနဲ့ပေါင်းတင်အကုန်လုံးနဲ့ပေါင်းတင်မဟုတ်ဘူးအနောက်လက္ခဏာတည်လာတဲ့သူတွေနဲ့ပေါင်းတင်လို့မရဘူးဒါကိုလစ်အက်ဆိုတဲ့သင်တန်းမှာမဆိုင်တို့ကိုသင်ပေးလိုက်တယ်နော်အကောင်လေးတွေနဲ့နှိုင်းရှင်ပြေးတယ်ဘယ်အကောင်ဟာဘလို့မျိုးစိတ်ဓာတ်မျိုးရှိတယ်မိမိဟာဘလို့အကောင်မျိုးလဲมิมิก็ดีเนี่ยลูอเมียเนี่ยมณีตัดผู้สร้าลูอเมียจ้องล่ะมิมิจ้องล่ะเอ๊ะไอ้หลูမျိုးติอ๋อเนาะไอ้ดิเต็นนั้นมามัสไลน์โนโกตื่นปะไปเกเรดาก็มัสไลน์เยเจซูชิ
မဲလို့ဖြစ်ပါတယ်မသူလိုက်ပင်မန်းတဲ့အချိန်အလုပ်တွေပင်မန်းတဲ့အချိန်မသူလိုက်ဟာအမြဲတမ်းမသူလိုက်ဘေးနားမှာမသူလိုက်ကိုအရေးတကြီးကြီးနဲ့အမေတယောက်လိုမျိုးအခုလိုစင်မော်တွေတက်ပြီးရင်ငါသမီးစင်းလာရင်ဘိုက်စာတက်တယ်ဆိုပြီးတော့စားစရာလေးတွေဝယ်ထားတယ်ငါသမီးစင်းလာပြီဆိုရင်မောတက်တယ်ဆိုပြီးတော့ခေါလဂျင်လေးတွေဖြော်ထားတယ်အိမ်ပြန်ရောက်လာပြီဆိုလို့ရှိရင်ဘာမှမခိုင်းငါသမီးတပိစားပဲဆိုရင်သမီးဘာစားမလဲဘာစားခြင်းလဲစားအောင်တော့အိတ်တော့နော်စေလုံးတောက်ပြီးပြီလားတောက်ပြီးပြီလားစေလုံးတောက်လေမတူတခါတည်းရေခွက်ရဲ့စေလုံးရဲ့ယူလာပြီးတော့တိုက်တယ်ဒါလို့ချစ်တယ်အဲ့လိုမြစ်တာမျိုးအားကြောင့်လို့မလဲစဉ်းစားကြည့်တယ်ငါမအောင်မြင်လို့ရမလားမရဘူးဒီလိုလူမျိုးတွေကအဆုံးချုံးမခံနိုင်ဘူးအပြင်လောကမှာမလို့နီးနဲ့မှမတွေ့နိုင်ဘူးနော်ဒါကြောင့်မလို့မသူလိုက်ဒီနေရာမှာအရင်နေ့မှာယေရှုတင်တယ်မသူလိုက်ရဲ့ဒုတိယအမေတယောက်လိုမျိုးမသူလိုက်ရှိပါတယ်ဘာလို့လဲအရင်အလိုက်တီးပြီးတော့ကျင်နာတက်လို့နေမသူလိုက်တယောက်တည်းကိုပဲအဲ့လိုရှိတာလားမဟုတ်ပါဘူးဒီထဲမှာရှိနေတဲ့ဒီခန်းထဲမှာရှိနေတဲ့သူတွေအကုန်လုံးကိုသူအဲ့လိုရှိတယ်ဒါပေမဲ့မေတ္တာဆိုတာရောင်ပြန်ဟပ်ပါတယ်ကိုရှိတယ်လို့သူများကလည်းရှိရမယ်เนาะအဲ့ဒါဒီနေ့မသုလန်ရဲ့အမေမသုလန်ရဲ့အကိုเนาะအကြံတ်တို့မဲလူတို့ကိုအားလုံးပေါင်းလေးညီမလေးတို့ချစ်မယ်ဆိုရင်သူတို့လည်းသိကြတယ်မသုလန်ရရှိခဲ့တဲ့မေတ္တာတွေလိုမျိုးအားလုံးရရှိမှာဖြစ်ပါတယ်မသုလန်အယံပီတီဖြစ်ရတယ်မူဒိတာเนาะမသုလန်ရဲ့ apply နှစ်ယောက်ပလက်တီနမ်ပလဲပေါ့လေပလဲရာဒူးတွေရကြတယ်ရကြတဲ့အခါကျတော့ night party တက်ခွင့်ရ night party သွားခွင့်ရတယ်မသူလိုက်ရတော့အဲ့တုန်းက900ဒူးလေးနဲ့เนาะ night party လိုက်ပို့ပေးတယ်သွားတော့မတော့ပျော်နေတာပဲငါအကိုတွေ night party တက်ခွင့်ရတယ်သွားခွင့်ရတယ်ဆိုတော့သွားတော့မတော့ပျော်နေတာပဲဒါပေမဲ့ party လေးရောက်သွားရောသူတို့ကတော့အထဲမှာစားစရာတွေနဲ့တပုံနဲ့ကိုကကျတော့အပေါ့ဝမှာတယောက်ထဲလေးရှင်ကြိုက်ပြီးတော့နေနေရတယ်ပိုက်တရားလေးစားလိုက်တာအထဲမှာဖာရီများစားနေပါလေအဲ့လိုမျိုးဖြစ်နေတဲ့ချိန်မှာအကြံတ်ကမဆုလိုင်ကိုဆူချီတိတ်ဂျပန်အစားစားပကံလေးထဲကနေယူလာပြီးတော့မဆုလိုင်ကိုလာကြွေးမလဲငိုရတာပဲပပင်းနဲ့ငါဘလက်တီနဲ့မယူနိုင်တော့ဘူးလားဘလက်တီနဲ့ကမရတော့ဘူးလားဒီကိုရတူမှာပဲကနေမလားငါပလက်တီနာယူကြည့်ပါလားငါလည်းအဲ့ဒီနိုင်ပါတီတဲ့ကိုဝင်လို့ရတာပေါ့ငါသူများလည်းကြွေးတာလေးပဲစားရမှာဘူးအထဲမှာစားစရာတွေတပုံကြီးငါကုံစားပြစ်မော်ဘောအဲ့လိုမျိုးတော့တအားနဲ့နာကျင်တခါတလေတချို့တော့အရာတွေဟာစူးစားနေုံနဲ့လုံနေုံနဲ့ပင်ယူနေုံနဲ့တိနေုံနဲ့တွေးတက်နေုံနဲ့မရဘူးနာကျင်စရာတွေကိုချာဖွေရတယ်တွန်းအားတွေကိုချာဖွေရတယ်အဲ့ဒီတွန်းအားတွေကြောင့်ပဲမသူလိုက်စူးစားခဲ့တယ်အဲ့ဒါကမသူလိုက်အဲ့လိုအစားအသောက်တွေကြိုက်တက်မှန်သိတော့ပြန်လာတာနဲ့မဲလွတ်ကပြန်လာပြီးတော့ငိုတယ်ကျမဘာလို့မစားရလဲဆိုမဲလွတ်နဲ့အကြံတော့ခေါ်သွားတယ်ကျွေးတယ်ကျွေးတယ်ကျွေးအဲ့ဒါဒီခန္ဓာကိုယ်ကြီးပြစ်လာသူမဲတယ်နင်ဘာလုံးငိုလာလဲအထဲမှာသူများကြီးစားပြီးမစားရလို့အော်အဲ့လိုမျိုးအဲ့ဒါသူပြန်လာပြီးတော့ကျွေးတယ်အဲ့လိုမျိုးဘာစားခြင်းလဲဘာစားခြင်းလဲနော်တနေ့ပြီးတနေ့လိုက်ကျွေးတယ်အဲ့လိုမျိုးနော်အဲ့တော့ထိမ့်သိမ့်နဲ့အပိုင်းဘသူဘာကြိုက်လဲကြိုက်တဲ့အရာနဲ့ထိမ့်သိမ့်ပေးရမသိလိုက်အစားတော့ကြိုက်တယ်ဆိုတော့ဟောမလိုက်ကြိုက်တတ်တဲ့အရာလေးလူတယောက်ဟာကိုကြိုက်တာလေးလုံးနေရဟိတ်ဒီနေရာလေးမှာမပြောချင်ဘူးလားပြောချင်နေအဲ့တော့ဒီနေ့မလိုက်နှုတ်ဟာဖုံးကြီးဝတ်တာမဟုတ်ဘူးဖွားတီလာချင်ဝတ်တာမဟုတ်ဘူးဟုတ်တယ်မလားအဲ့တော့ကြိုက်တဲ့အရာလေးတွေနဲ့အခုအကြံတတ်တို့ဆိုလို့ရှိရင်ဖိနုံတို့ဆိုရင်ဘောလုံးကန်တာကြိုက်တယ်အဲဆိုယောက်သားလေးတွေဘောလုံးကန်သွားမကောင်းတဲ့အရာတွေတော့မလုပ်ဘူးနော်ဒါပေမဲ့ကောင်းတဲ့အရာတွေဆိုလို့ရှိရင်သူကစနန်စနုံလို့ခေါ်တယ်အဲ့လိုအရာလေးတွေမစလိုက်နှုတ်နဲ့ထိမ့်သိမ့်သွားတာဖြစ်တယ်ပြီးတော့နောက်ထပ်တစ်ခါငိုရသေးပြန်တယ်အဲ့ဒါဘာလဲဆိုတော့ apply တွေအလဲခยีသွားတဲ့အချိန်လိုက်ပို့ရပြန်ရောအလဲခยีသွားမဲ့တဲ့ company ကနေပြီးတော့ပို့တယ်
ตูรอดิตวาจาเดกูว่าไล่ปู่เดพี่รอตูรอว่าเลยเยยเนี่ยซีวาบิกูว่าเลยเยกวนเนี่ยมาตะหยอกเทจังเกงอเปียนเอาไว้ตะกาไอ้ดิเอเลขยี้อ่ะงาบ่ตองงาตวายาออ조사มั้ยอะตองว่าซะโลชิงมอนเดสเนาะยังตวาจินน่ะงาตินซาวินจอโลမျိုးบิสวิทพี่รอกาปะไล่มั้ยบ่အဲ့လိုမျိုးစိမ့်စိမ့်ခေါ်ပြီးတော့မအောင်เนาะ app line နေသွားတဲ့အခါကျတော့เนาะ app line နေနိုင်ငံသားအလဲခီသွားတာเนาะအဲ့ဒီမှာတိလိုက်တယ်ဟေဒီနေ့ငါတယောက်တည်းကိုရာတူရနေလို့မရဘူးငါရဲ့ downline တွေကိုရာတူတက်အောင်မြန်မြန်တက်အောင်เนาะဘလုံးကနေ server server ကနေ go ဖြစ်အောင်စူးစားသိယူပြီးတော့သူတို့တွေကိုကူညီရမယ်ဆိုပြီးတော့ downline တွေကိုရာတူရအောင်ကူညီတယ် inspire ပွဲမှာ bronze server go ဆိုပြီးတော့ downline တွေစုတက်ယူပြီးတော့ဘယ်နဲ့ညာ downline တွေကိုကူညီရင်းနဲ့မဆူလိုက်ပလက်တီနမ်ဖြစ်ခဲ့ပါတယ်ရှင်ဟမ်မရအောင်ဟမရအောင်ဟဆိုပြီးတော့စူးစားနော်အဲ့လိုမျိုးစူးစားခဲ့တယ်မဆူလိုက်ရဲ့ပလက်တီနမ်အမှတ်ကိုနော်ဒီမှာဆိုလို့ရှိရင်အားလုံးနော်အဲ့လိုမျိုးစူးစားခဲ့တာဖြစ်တယ်အဲ့တော့ပလက်တီနမ်နေရာတူတွေရရှိခဲ့ပြီးတဲ့အချိန်မှာမဆူလိုက်နှုတ်ဟာဆိုလို့ရှိရင်လည်းပဲဟောအဖွဲသားတွေကိုပြန်ပြီးတော့နော်ပလန်နေပြန်ချမယ် upline နေနဲ့လှုပ်သိမ့်လှုပ်ထိုက်တဲ့အရာလှုပ်ခဲ့ဘူးတဲ့အရာတွေပြန်မလှုပ်ရအောင်လားလုံးရတယ်ကိုပလက်တီနမ်လည်းရတယ်ဆိုရောဒေါင်းလိုင်းနေရယာဒူးကြီးကြီးတွေလိုချင်တကုန်ပြီအဲအဲ့တော့ရေးချရေးဘဒူပါယာဒူးလိုချင်လေကိုယုံကြည်သွားပြီဟာပလက်တီနမ်ဆိုတဲ့ယာဒူးကိုရအောင်လုံနိုင်ခဲ့ပြီဆိုတော့ကူညီနိုင်ပြီနော်အများကြီးကိုကူညီနိုင်မယ်ယူကြတရားဘဒူးယူမယ်ပလက်တီနမ်ယူမယ်သူနဲ့ကိုယူမယ်သူနဲ့ဒီမှာဟာဘရွန်ယူမယ်သူနဲ့ဆေးဘွားယူမယ်သူနဲ့အများကြီးပဲယုံကြည်မှုတွေဒါကြောင့်မလို့ကိုရဲ့ downline တွေတချို့ကပြောတယ်ကျွန်တော် downline တွေဟာယာဒူးမယူဘူးတဲ့ယာဒူးတွေနဲ့ရက်နေတယ်ကိုယူပြလိုက်ကြည့်သူတို့ယူချင်သွားမယ်နော်ပြောကြရတာမလို့သူတို့ဘာသူတို့လာရေးတာတွေ့လားနော်အဲ့လိုမျိုးအမအပ်လိုက်နေနဲ့ပြန်ပြီးတော့တိုင်မင်နဲ့ဘာလို့လဲကိုသင်ပြပေးတာလွဲမှာဆိုလို့ဟုတ်တယ်မလားသင်ပြပေးတာမှားမှာဆိုလို့အပ်လိုက်နေကိုပြောပြတယ်ဘသူတွေဘရွန်ယူမယ်ဆေးဘားယူမယ်ဂိုးယူနော်ဘလို့ပုံစံမျိုးအပ်လိုက်နေကနီးမှန်လမ်းမှန်နဲ့ယူခိုင်းအပ်လိုက်နေကိုယာဒူးတွေယူမယ်ဆိုလို့ချင်းဇူလိုင်ဝင်နင်ပီပီအမှတ်တွေရှိပေးရမှာမဟုတ်ဘူးနော်နော်သူတို့ရဲ့ပီပီတွေကိုစုထားပြီးတော့ယာဒူးတွေယူခိုင်းရမှာမဟုတ်ဘူးနော်အဲအပ်လိုက်နေကသင်ပြပေးတယ်မင်းတို့လည်းအကုန်လုံးတိုင်မင်းနဲ့မင်းလည်းဘာပဲလှုပ်လှုပ်မင်းတို့လည်း apply အကြနတ်ဖိနိုမဲလို့ပုံရောက်အမြဲတမ်းတိုင်မင်းနဲ့ဘာလို့လဲကိုသူများတကားကိုတင်ပြပေးတာမှားရင်တို့တလပဲနဲ့ယာတူရအောင်နှစ်လပဲယာတူရသွားမှာပေါ့ဟုတ်လားအေးအားကြောင့်လို့မင်းလည်းတင်ပြပေးတယ်ပလန်ချတယ်နော်မှန်မှန်ကန်ကန်နီးစနစ်တွေနဲ့သွားနိုင်ဖို့နော်အဲ့ဒီမှာပလက်တီနမ်ငါနေပြီးတော့ယာဒူးရခဲ့တဲ့ခါပလဲပေါ့နော်ပလက်တီနမ်ရပြီးတော့နောက်လာပလဲဖြစ်တယ်ပလဲရတဲ့ခါမှာအကြနတ်ကမစလိုင်ဘူး iPad ဆိုပြီးတော့မှပထမဦးဆုံးဆက်ဆက်သမောရတဲ့ငွေနဲ့ဝင်နိုင်ခဲ့တာဖြစ်ပါကိုကိုကိုလည်းဂုံပြူရမယ်ဟုတ်တယ်မလားအဲ့တော့မစလိုင်တို့ပစ္စည်းကောင်းကောင်းတွေသုံးတယ်ဈေးကောင်းတွေသုံးတယ်ဆိုတာကိုပါကိုဖင်မနိုင်ပဲပဲကြီးဟင်းစားခဲ့တာမဟုတ်ဘူးနားလည်လားဖင်မနိုင်ပဲပဲကြီးဟင်းစားတယ်ဆိုတာအဲကိုနိုင်နဲ့ဝင်ကိုဝင်ငွေတလားကို9000 8000ပလဲရာတူရတယ်မဝင်နိုင်ဘူးလားအဲအိုက်ဖဲ1000ကျော်ပေါ့နော်ဝင်နိုင်ခဲ့တယ်အဲ့တော့ဒီနေ့ပြောချင်တာပစ္စည်းကောင်းကောင်းသုံးခြင်းနဲ့ကိုကိုကိုကောင်းကောင်းမွန်မွန်ဘလဲနေသုံးခြင်းနဲ့ဆိုကိုဝင်ငွေနဲ့တက်လာအောင်စူးစားဘရွန်ရာတူနဲ့ဖုံးကင်ခြင်းလို့တော့မရဘူးပြောချင်တာနော်အဲ့ဒီမှာနောက်ထပ်တစ်ဆင့်မဆိုင်တို့သွားခြင်းနဲ့ဒီမှာပြဿနာရှိတယ်ထပ်ပြီးတော့မေးတယ်သူဟာ course တရားဖြစ်တဲ့အတွက်မဆိုင်ကမေးတယ်မဆိုင်ရဲ့ downline တွေကိုမဆိုင်ထက်ယာဒူးကြီးအောင်ကူညီခြင်းနဲ့ဝင်ငွေရအောင်ကူညီခြင်းနဲ့ဘာလုပ်ရမလဲတချို့သောသူတွေကကြတော့သင်ပြပေးတယ်လိုက်လို့လားညီမကျက်တွေထားတယ်လိုက်လို့လားလိုက်မလို့ဘူးမဆိုင်ပင်မန်းလာတယ်ကိုကတော့သူတို့တွေလုံမယ်ယာဒူးတွေရေးသွားတယ်ရေးသွားတယ်သူတို့လုံမယ်သူတို့စူးစမ်းမယ်ထင်ပြီးတော့ကိုကကူညီတာပဲပျောက်သွားတဲ့သူတွေရောမရှိဘူးလားရှိပါတယ်ထွက်သွားတဲ့သူတွေရောမရှိဘူးလားရှိပါတယ်
အဲ့ဒီမှာမသူလိုက်မေးတယ်ကျမဘာမှားလို့လဲကျမလည်းဒီစနစ်ထဲမှာရှိနေတာပဲကျမလည်း appline တွေနဲ့ရှိနေတာပဲကျမလည်းအမြဲတမ်းသင်ယူနေတာပဲကျမလည်းအမြဲတမ်းသင်ပြနေတာပဲသူတို့ကဘာလို့ဆက်ဆက်စမောပေါ်မှာယုံကြည်မှုမရှိတာလဲမသူလိုက်မသူလိုက်ရဲ့ appline တွေကိုမေးတယ်နော်နီးပြအောင်မေးတယ်အဲ့တော့သူကမသူလိုက်အောင်ပြောတယ်ကုန်တိုက်ထဲမှာတဲ့ဈေးသွားဝယ်တဲ့သူတွေအကုန်လုံးဈေးဝယ်ပြီးပြန်ကြသလားတဲ့မပြန်ကိုလည်းတစ်ခါလေကြာရင်ကုန်တိုက်ထဲသွားတယ်ဘာမှမဝယ်ပဲနဲ့ပြန်လာပါပဲဟုတ်တယ်မလားအဲ့တော့ဒီနေ့လူတိုင်းလူတိုင်းဟာတဲ့ success မောမှာကောင်းနေထင်တိုင်းကိုကသိပေမဲ့လို့သူတို့မသိဘူးတကယ်လို့ကောင်းနေဆိုလို့ရှိရင်အချိန်မှသွားနေတဲ့တက်စီသမားတွေလိုင်းကားသမားတွေအကုန် success မောလောက်ကုန်ပြီတဲ့ပါလို့လေသူတို့ဒီကုမ္ပဏီဂျုံကြီးကြီးကိုမမြင်ဘူးလားမမြင်ပါဘူးမင်းပိုက်ရိုက်ရိုက်လို့အဲဂျုံကြီးကြီးလည်းမြင်တယ်ပိုစတာကြီးကြီးလည်းမြင်တယ်မြင်တိုင်းသူတို့လှုပ်လို့လားမလှုပ်ဘူးเนาะအဲ့တော့လူတိုင်းလူတိုင်းလှုပ်ဘူးတဲ့ဒီသဘောတရားကိုနားလည်ထားရမယ်မသိဘူးမသိလိုက်ရအကုန်လုံးကိုဆွဲခေါ်ခြင်းတာအကုန်လုံးကိုမပြောင်းစေခြင်းအကုန်လုံးကိုကြံစေခြင်းတာเนาะအဲ့တော့ပြလိုက်တဲ့အနေထားမှာနားလည်သွားတော့ဟုတ်ပြီ focus ထားပြီးကူညီတက်လာတယ်။ဘယ်ခေါင်းဆောင်ဘသူဟာငါ့ကိုလာပြီးလိန်နေသူလား။သူတို့ကသူတို့ကိုသူတို့တွေလိန်တာအားမရဘူးကိုယ့်ကိုလာလိန်သေးတယ်။ကျွန်တော်ဒီလာရာထူးယူမယ်ပြန်ပြီးတော့အဲ့နေရာမျိုးတွေလေ။ရှိလားမသိဘူး။ဒီထဲမှာပါလားမသိဘူး။ကျွန်တော်ဒီလာဒိုင်းမွန်ယူမယ်ဆိုပြီးတော့ဘာမှလည်းမရှိဘူး။ခုနစုံပတ်လည်းမရှိဘူး။မိတ်ဆက်လည်းမချောင်။ရှိလားဘယ်နဲ့နေရှိပြီတော့ appline နေကိုမလိမ္မာနဲ့ appline နေမကူညီကြတာမဟုတ်ပါဘူး appline နေဟာတကယ်လှုပ်လှုပ်မဲ့သူတွေကိုပဲဝေးကူညီနေတာဖြစ်ပါတယ်အဲ့ဒီချိန်မှာမသူလိုက်တော့ platinum ကနေပလဲဖြစ်ပြီးတော့ပလဲရာဒူးရတဲ့ပလဲချိုးနှုံဖြစ်တဲ့အခါမှာ platinum စုနဲ့မသူလိုက်တော့ night party ဟင်မှတ်ထားဆိုပြီးတော့အဝစားတယ်night party တက်ခွင့်ရတယ်เนาะပြီးလို့ရှိရင်သဆက်ဆက်စင်ပေါ်မှာစုတက်ယူခွင့်ရရှိခဲ့ပါတယ်ပထမအဦးဆုံးသဆက်ဆက်စင်ပေါ်စုတက်ယူရတာအိုးလူကြီးအောက်မှာ4000နဲ့မီးစလိုက်နေရလဲဖို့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 နဲ့ဆိုပြီးတော့ပီတိတွေဖြစ်လိုက်တာမသိရင်ကိုကိုကိုဟိုဘာလဲရုပ်ရှင်လောကမှာအကယ်ဒမီစုရတယ်လို့ကြော်ညာလိုက်တယ်လို့ပဲအဲလေဒီစမအလက်ကလေးဒီလိုလေးပြပြီးတော့ဒီလိုလေးပြပြီးတော့ဒီလိုလေးပြပြီးတော့ဘသူတွေမခံစားဘူးသေးဘူးလေဘသူတွေမခံစားမခံအဲ့ဒီခံစားချက်ကိုမခံစားဘူးတဲ့သူတွေလက်ထောင်ပါအောင်အိုးပြောပြလို့မရဘူးခံစားချက်ကနော်နော်အခုယောက်ျားလေးတွေမေးတယ်လို့ပဲယောက်ျားယူတာကောင်းလားဆိုပြောပြလို့ရလားမိန်းမယူတာကောင်းလားပြောပြလို့ရလားဒါပေမဲ့ယူနေကြတာပဲမဟုတ်ဘူးလားအဲ့ဒီလိုပဲပြောပြလို့မရဘူးပြောပြလို့မရဘူးအဲ့ဒီခံစားချက်ကကိုယူကြည့်ပါကိုသိမယ်အခုတဆက်ဆက်ဘယ်နှလားပိုင်းလဲโอเคတွေးကြမယ်နော်အဲ့လိုမျိုးအချိန်မှာကုမ္ပဏီကနေပြီးတော့မှဟိုးပြန်ပြီးတော့ကုမ္ပဏီပန်ရှင်သွားပြီးတော့ဘာလဲလူအများကိုတနေ့မှနှစ်ကြိမ်ဟုတ်တယ်မလားနော်လိုက်ပြီးတော့ကူညီပေးတယ်ကုမ္ပဏီပန်ရှင်စေးကူတာလှူဒန်းတယ်အဲ့လိုနေရာမှာမသူလိုက်လိုက်ပါခွင့်လိုက်လှူခွင့်ရရှိခဲ့တယ်အရာပီတီဖြစ်တယ်နော်အဲ့ဒီကနေပြီးတော့မသူလိုက်တို့ပြန်လာတယ်ပြန်လာတဲ့အခါမှာဟေးဒီနေ့ဆက်ဆက်စမောမှာကုမ္ပဏီပစ္စည်းဈေးကွက်အကြောင်းဇူလိုင်ဝင်းတို့ပြောတတ်တယ်စနေနေ့လဲဇူလိုင်ဝင်းတနင်္ဂနွေနေ့အပတ်တိုင်းလဲဇူလိုင်ဝင်ဇူလိုင်ဝင်မဲ့အမြဲတမ်းပါနေအဲ့တော့ဒီစနစ်တကျနဲ့လှုပ်လှုပ်တာဖြစ်တယ်ကိုယ့်ရဲ့ downline တွေကိုလီစတက်တွေပြောတတ်အောင်ကစ်စတက်ဆိုပြီးတော့မှတင်ယူရတာဖြစ်တယ်ဒီမှာမဇလိုင်တို့ကိုအဆအဆရရနောက်ွယ်ကနေပြီးတော့ပန့်ပိုးကူညီပေးတဲ့မဇလိုင်တို့ရဲ့နီးပြ people ဖြစ်ပါတယ် people တို့လက်ခုပ်တာကြကြလေးကြားချင်ပါတယ်နော်ဒီမှာဆိုရင်မောင်နှမ3ယောက်အဲ့တော့ case study เนาะသင်ပြပေးဖို့အတွက်အကုန်လုံးဒီလူတွေနီးမှန်လမ်းမှန်နဲ့အခုလိုမျိုး diamond တွေအများကြီးရှိလာအောင်အောင်မြင်လာအောင်ဆိုပြီးတော့မဆိုင်တို့ diamond ဆွေးနွေးเนาะကူညီခဲ့ပါတယ်ဘာတွေသင်မလဲဘာတွေပြောမလဲစသဖြင့်เนาะအဲ့လိုမျိုးတွေလှုပ်ပြီးတဲ့အချိန်မှာမဆိုင်တို့အိမ်မှာเนาะတယောက်ချင်းစီကိုပြန်ပြီးတော့စစ်ဆေးရတယ်ဘသူတွေလှုပ်တတ်ပြီးလဲ how many တင်းနေစင်းနေเนาะ
အမြဲတမ်းလုံးရတယ်ဟောင်းမီတင်ဆင်းတယ်ဆိုတာကိုဘာလို့ထပ်ခါထပ်ခါပြောလဲဆိုတော့ဒီနေ့ဟောင်းမီတင်မဆင်းဘူးတဲ့သူတွေအများကြီးချိနေတယ်ဆိုတာကိုသိလို့ဟုတ်လားမသိဘူးလက်ထောင်ကြည့်ပါဦးဟောင်းမီတင်ဆိုတာကဘာမှလည်းမဆင်းဘူးဘူးနော်အဲ့တော့เจ้ามาถ่ายနေတဲ့ဘုံကြီးတွေပဲပို့စွန်းစားတဲ့ဘုံကြီးတွေပဲမလုပ်ပါနဲ့စွန့်ကန်လေးတော့ထွက်ကြပါဟုတ်လားအဲ့တော့ဟောင်းမီတင်ဆင်းမှာမီတင်ဆင်းမှာအဲ့ဒါမှာကိုယ့်ရဲ့ရှင်ကိုသိမယ်ကျွန်တော်တို့သိနေပြီကျွန်တော်တို့တက်နေပြီကျွန်တော်တို့ဘာယာတူ3 4 5 6အကုန်ရတယ်ဆိုတဲ့သူတွေတွားအပြင်မှာမီတင်ဆင်းကြည့်လိုက်ရှိသမျှဟာတွေအကုန်တုံသွားမယ်တုံသွားမယ်ကြောက်ကြောက်နဲ့လောက်ရတာဖြစ်တယ်။နော်အမားတို့လည်းကြောက်တာပဲ။အိုးဟောင်းမီတင်ဆင်းတဲ့အခါမှာသူများတကာတွေမေးတဲ့မေးခွန်းတွေခေါ်တို့ရဲနေ။နော်ဘာလို့လောက်ရတာလဲဘာလို့လောက်ရတာဒီစီးပွားရေးလူလိန်လူညာစသဖြင့်အမျိုးမျိုးမေးတဲ့မေးခွန်းတွေကိုချက်ခနဲချက်ခနဲချက်ခနဲဖြေပြနိုင်တယ်။အဲ့ဒါမှဆက်ဆက်စမောကိုယုံကြည်တဲ့သူလို့ခေါ်တယ်။အဲ့တော့မသလိုင်ကတော့အမြဲတမ်းဆင်းတယ်လတိုင်းဆင်းတယ်သွားတယ်တစ်ဖွဲ့ပြီးတစ်ဖွဲ့ဒေါင်းလိုင်းနေဟောင်းမီတင်မခေါ်ရင်တော့မှရန်လောက်တယ်။ဘာဖြစ်လဲနေမိတ်ဆက်မရှိဘူးလားငါကူညီမယ်နေမလိုချင်ဘူးလားမရဘူးပေးရမယ်ဟာသူတို့ဘယ်ကနေဘယ်ကနေဆွေမျိုးတွေကိုခေါ်သွားတချို့ဆိုလို့ရှိရင်နော်မှတ်မိပါသေးတယ်မောင်လေးဟန်ဝင်းအောင်ဆိုရင်ဘ누구ကိုသွားပြောမှမသိလို့သူ့အမျိုးတွေရှိတဲ့တတိုက်လုံးကိုခေါ်သွားသွားတာပဲကိုလဲဟုတ်တယ်မလားနော်အဲသိပြပေးတယ်သွားပြောပေးတယ်ဟိုမှာဟဝေဟင်ဟောမီတင်စင်တာပဲဖိချပွန်စင်တာပဲပတ်စပို့မရှိဘူးသွားတာပဲယုံကြည်မှုတွေအပြင်းနဲ့သွားတာသွားတာသွားတာမသိဘူးဆက်ဆက်စမောမှာငါ့ကိုခွန်အားတွေအများကြီးပေးထားတယ်ငါအများကြီးကိုကူညီနိုင်ရမယ်ဆိုတဲ့စိတ်နဲ့သွားနော်အဲ့ဒီကနေပြန်လာပြီးတော့မစလိုက်တော့ခံပွဲလုတ်တယ်မြန်မာပြည်သားခံပွဲမြန်မာပြည်သားခံပွဲဆိုလို့ရှိရင်2019ခုနှစ်เนาะ AEC ဆိုပြီးတော့လုတ်တယ်ပြီးတော့နောက်ထပ်2019ပေါ့မြန်မာနှစ်ခုကွဲနေတယ်ဒါက2019ခံပွဲတရားကြတော့ကိုဗစ်ကာလပြီးတဲ့အချိန်မှာလုတ်တယ်ပထမဆုံးခံပွဲဖြစ်တယ်ဒီနာပထမဆုံးခံပွဲမှာမနိုင်တို့ဒီခံပွဲမှာဆိုလို့ရှိရင်ထမအူဆုံးလုတ်ခဲ့တဲ့မြန်မာပြည်သားခံပွဲအချဲပျော်စရာကောင်းတာနော်လူဦးရေ300ကျော်လေးရှိတယ်ဆိုပေမဲ့အရန်ပျော်စရာကောင်းတယ်နော်ဒီခံပွဲကကြတော့လူဦးရေ900ကျော်ရှိတယ်မသိနိုင်တော့ကိုဗစ်ကာလပြီးတဲ့အချိန်မှာစပြီးတော့လုတ်တာပဲနော်2021မှာနော်2021မှာ2021မှာလုတ်ခဲ့တဲ့ခံပွဲကြီးဖြစ်တယ်တော့ဒီနေ့မဆိုင်တို့ဒီခံပွဲရနေပြီးတော့ရရှိလာတယ်အခုဒီ2019မှာဆိုလို့ရှိရင်မဆိုင်တို့လုတ်ခဲ့တဲ့ခံပွဲဟာလူဦးရေတွေအများစုကြံကြတယ်ဘာလို့လဲတခါမှမကြုံဘူးဘူးအဲ့လိုမျိုးသင်တန်းမျိုးเนาะအဲအကနေပြီးတော့မဆိုင်တို့ကိုဗစ်စိန်ခေါ်မှုဆိုရင်လည်း work home project တွေရှိတယ် work home project တွေစလုတ်ခဲ့တယ်ကိုလုတ်တက်လာ online စောစောတော့အမပြောသွားတဲ့ဟာတွေအကုန်လုံးဟာ offlineအမလုတ်ခဲ့တာတွေအမအော့ဖ်လိုင်းမှာလုတ်ခဲ့တာပလဲရတူအထိရရှိခဲ့ပြီးပြီအွန်လိုင်းမှာကိုလုတ်ဘူးလားမက်ဆူလိုင်းဟာ Facebook တောင်ကောင်းကောင်းသုံးတတ်တဲ့သူမဟုတ်ဘူးတခြားအရာဆိုတော့မပြောနဲ့တော့နော်အဲ့တော့ဒီနေရာမှာကိုမသုံးတတ်ဘူးကိုမလုတ်တတ်ဘူးအထက်ကအကြံတတ်တို့ဖီနိုတို့ဖီနူလေးတို့ဖီတင်တို့ဒိုင်မွန်အော်တို့အများကြီးပဲသူတို့တွေရှေ့ရနေပြီးတော့ထိုင်းဝတ်အဟောင်း project မှာအမတို့ကိုတင်ပြပေးခဲ့တယ်တင်ပြပေးတယ်တပတ်အတွင်းပြန်ပြပေးတဲ့တပတ်အတွင်းမှာမဆိုင်တို့ပြန်ပြီးတော့လှုပ်တယ်ပြန်ပြီးတော့လေးကျင်တယ်ကိုမင်းကျော်ဦးနဲ့တိုင်မင်းနဲ့အကြံနဲ့တိုင်မင်းနဲ့တော့အကြံနဲ့ဆိုရင်ညတိုင်းညတိုင်းတညမှမအိပ်ဘူးကိုဗစ်ကာလမှာဒီ one home project မပြီးမချင်းအကြံနဲ့လက်ခုတန်ကြဲကြဲလေးစားစမှာတညလုံးမအိပ်ဘူးတော့အမားတို့တွေလှုပ်ခဲတာလှုပ်ခဲတဲ့တင်ပြတဲ့လေးကျင်တယ်လှုပ်ကြည့်ညီမလေးကြည့်တညလုံးမဆိုင်လည်းမအိပ်ရအောင်သူလေးကျင်နေတော့ကိုဘလို့အိပ်ရမလဲသူစမ်းတက်ကြည့်နော် iPad ကလေးနဲ့သူစမ်းတက်ကြည့်တယ်သူပြတယ်သူလှုပ်တယ်သူလည်းမလှုပ်တတ်ဘူးဒါပေမဲ့မစွိုင်းတို့မလှုပ်တတ်လို့မရဘူးမတတ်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 ဘူးနဲ့လှုပ်ရင်းလှုပ်ရင်းနဲ့ဒီနေ့ What at Home Project ကိုလူဦးရေထောင်ချီတောင်းချီရှိလာအောင်လှုပ်နိုင်ခဲ့ပါတယ်ရှင်ဒါတွေဟာမတတ်ဘူးကနေစားခဲ့တာဖြစ်တယ်မတတ်ဘူးဆိုပြီးထိုင်နေလို့ရမလားမတတ်ဘူးဆိုပြီးအိတ်နေလို့ရမလားမရဘူး
มาตับผู้เนนโน่เล่าสบีบดูตัวเปียวมาเลยมาตุไลบดูตัวเปียวมาดีลูเรียวเปียวมาล่ะดีลูเรียวเดียวมันมาไม่ชี้ดีละเขาเนี่ยมั้งอะเรามาตับผู้สุเลกูเล่ายามาไปตัดเตะสุเลกูเล่ายามาไปเขาเนี่ยเนาะอะเรามาตับผู้สุวิโรมาเล่าเดะเลี้ยจีเนี่ยมาตับเองเลี้ยจีเลยเล่าเลี้ยเต็มยาโอ้อาจารย์น่าสวยตาซีเจเดดีสไลลี่เล่าด่าดีสามเนี่ยนาเลี้ยแต่เนี่ยนาวซาลงตะลงรวยลูมียาเนียตะเนียมาลูมียาอาจารย์น่าสนุกจริงตาซีเจเดมาสอนหนูเบี้ยวเอ๊ะบ้าพี่เลยดีสั่งลงดีรู้ไหมยี่เลยมียาวลาดีได้ปีบีบอกโอ้แต่เนี่ยลงเลยไม่เอ่ยเดียวน้าจะมาตู่ท้าวพี่ไปเลยเนี่ยมาเลยมาหนีเลยสุดาตีตียี่เนี่ยนี่ลงไม่สวยน้าสุดจิ้มปาดว่าไม่เลยสกายเนี่ยมันมัดตาผู้ละมันมัดตาไทยผู้ละมัดตาไทยเด้อถ้าพี่ยาสีเด็ดเต็มยาไปเลยยาเลยเอาเด็ดละมาหนีละตีตียี่เนี่ยแต่ลงมามาละมาเนี่ยล่ะตีเห็นเปลี่ยนยามาไม่เข้าปูล่ะเอ้อแล้วเปลี่ยนเนี่ยสุดาท้าวปะไปได้ตูไม่ใช่ไปบ่รู้เปลี่ยนมะดอกเนาะตูท้าวปะไปได้ท้าวปะไปได้เนี่ยมากูนี่ชาจิไม่ตูไม่บอกกูทําชาจิชาไม่ต้วยชาไม่ได้ตูบอกปะไล่ได้เฉยมาเอ้ห่าตาเว้ยเอ้ดีสะลงอ่ะดีสะลงเนี่ยไม่ตูเนาะสุบิ๊ดอมารุฤทธิ์ดีโหลမျိုးตีนอยู่แก่ได้โจ้ซ้าแก่ได้กูลุกได้เปลี่ยนพี่ซ้วยขอแก่ได้ปฐมอู้ซုံးมาสุไลเนาะขอแก่ได้ญาติมาเลยเคโมโมเนาะอะกูดินี่ไดมอนด์เคโมโมဖြစ်သွားပါပြီနောက်နေ့ကျတော့ကိုကြီးမင်းကျော်ဦးနဲ့တိုင်းမင်းနဲ့เนาะကိုကြီးမင်းကျော်ဦးနဲ့အခုဒီနေ့ဒီမှာဆိုလို့ရှိရင်မောင်လေးသူ့မောင်เนาะမောင်လေးသူ့မောင်ဆိုလို့ရှိရင်အရန်နဲ့မတော်တယ်လီတာကြီးကိုသူ့မောင်เนาะဒီမှာဖီနုံတို့အဆဆရရအရှိဖီနုလေးတို့ဟုတ်တယ်မလားအဆဆရရဖီထင်တို့ဖီအေတို့အဆဆရရနောက်ွယ်ရနေကိုတွေကိုပန့်ပိုးပေးခဲ့တာတော့ဒီနေ့မိမိတို့ရဲ့အောင်မြင်မှုကိုဗစ်ကာလမှာအောင်မြင်ခဲ့တယ်ဆိုတာကိုတယောက်တည်းစူးစားခဲ့လို့လားနောက်ွယ်ကမိမိတို့ကိုပန့်ပိုးကူညီတဲ့သူရှိလို့လားအသင်းဖွဲ့เจ้าအောင်မြင်ခဲ့တာလားမိမိတယောက်တည်းเจ้าအောင်မြင်ခဲ့တာလားဒါကိုသိတယ်ဆိုလို့ရှိရင်အသင်းဖွဲ့နဲ့အလုံးလုံးတက်ရမယ်ချင်းအဲ့ဒီကနေပြီးတော့အိုးကိုဗစ်ကာလမှာယာဒူးတွေရတယ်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 ယာဒူးဆိုလို့ရှိရင်လူပိပလဲကနေပြီးတော့လူပိလူပိနောက်လာမှာစဖိုင်ယာနောက်လာမှာအမ်မလော့နောက်လာမှာဒိုင်မွန်နောက်လာမှာဘလူးဒိုင်မွန်ဆိုပြီးတော့မှာ2021ခုနှစ်မှာဘလူးဒိုင်မွန်ဒစက်ဆက်စင်ပေါ်မှာစူးတက်ယူနေခဲ့နေပါတယ်ချင်ဒိုင်မွန်ဖြစ်ပြီးအိတ်နေလို့ရလားမရဘူးဒိုင်မွန်ဖြစ်ပြီးရဘာလို့အိတ်လို့မရလဲဒိုင်မွန်ဖြစ်သွားပြီးရဘာလို့လဲဘာလို့လဲเอ้ไดมอนด์ไม่ผิดเด้ตูดิไอ้นี่เด้อไดมอนด์ไม่ผิดเด้ตูดิไอ้นี่เด้อตูรู้จ้ะรอบาลุย่าล่ะแลลุโอเคเนาะอะไดมอนด์ผิดตัวบีไอ้นี่ย่ามาหมอบีปုံนี่ห่าซะลุเฉยมะสุไลบลูไดมอนด์ผิดเด้ซอยิงโกวน4ล่ะสิบีเนาะดา4ล่ะ5ล่ะ6ล่ะ9ล่ะ10ล่ะมะนัดเพียงစေးရုံမှာဘိုက်ခွဲမွေးရမယ်ဒီညထွေပြီးတင်နေတော့မယ်စေးရုံမှာဘိုက်ခွဲပြီးတော့ပက်လက်ကြီးအဖွဲသားတွေနဲ့ဖုံပြောနေတော့မယ်မသိဘူးဆက်ဆက်သမားစီးပွားရေးစလုပ်တဲ့အချိန်တည်းဒီနေ့ဒီချိန်ထိတရက်မှမနာရသေးဘူးချင်ဘိုက်ကြီးကြီးနဲ့ခလေးမွေးပြီးပြီလေကိုသားသမီးထဲသူများကိုပို့ချရမလားရှိရမလားမရှိရဘူးလားတေးကြရနော်မတ်စုလိုက်ခလေးမွေးထားတယ်မတ်စုလိုက်သားသမီးတယောက်ပဲရှိတယ်ဟုတ်ပါတယောက်ပဲရှိတယ်ဆိုတာအခုဒီထိုင်းနိုင်ငံမှာမွေးတာပြောတာအခုစီးပွားရေးလုပ်တဲ့အချိန်ပြောတာအရင်ကတော့2ယောက်3ယောက်ရှိတယ်เนาะအဲ့တော့မတ်စုလိုက်မှာကကိုသားသမီးတယောက်အတွက်ကိုကအချိန်ပေးချင်တာလားဒါမှမဟုတ်ဒီနေ့သားသမီးတွေနဲ့ခွဲခွာနေရတဲ့မိဘတွေမိဘတွေနဲ့ခွဲခွာနေရတဲ့သားသမီးတွေကိုလိုမျိုးဗိုက်ကြီးတွေကိုလိုမျိုးခလေးငယ်တွေနဲ့အစင်မပြေတဲ့သူတွေအများကြီးရှိတယ်။ဒီဟာကိုမတ်စလိုက်တွေးပြီးတော့မတ်စလိုက်ခလေးငယ်လေးဗိုက်ကြီးကြီးနဲ့လဲသွားတယ်ခလေးကိုသူများချီခိုင်းတယ်ဒီမှာမနှစ်ယောက်နော်ဒိုင်းမွန်ရမေးဆိုလဲခလေးတစ်ဖက်နဲ့လှုပ်တယ်တင်ပြတယ်ခလေးငယ်ဒီမှာဆိုလို့ရှိရင်အပြစ်ချိန်မှာတင်ပြပေးတယ်မကိုရနိုင်မတ်စလိုက်ခလေးထိန်ကူတယ်
နော်အမအပြင်မှာသွားတယ်ရုံးနေသွားတယ်ဟွိုင်းပွဲလဲခလေးငယ်နဲ့သွားတာပဲတဆက်ဆက်နဲ့ခလေးငယ်နဲ့သွားတာပဲအစည်းဝေးလဲခလေးခေါ်ပြီးသွားတာပဲသွားတယ်သွားတယ်သွားတယ်အကုန်လုံးတယ်ခလေးကိုလဲဆက်ဆက်စမောစီးပွားရေးနဲ့ရင်းနှီးအောင်ဒီအတန်နဲ့ရင်းနှီးအောင်ကြီးတဲ့ကနေပြီးခလေးချိန်မှာပြောတာပဲတချို့မိဘတွေဆိုရှိတယ်လေသားသမီးအဲ့နေလို့အတန်မထွက်ရဲဘူးတို့ဟုတ်တယ်မလားမသိဘူးမဆူလိုက်ရဘိုက်ကြီးတရားဒီလိုပဲပြောထားတာဆိုတော့မဆူလိုက်ခလေးဟာရင်နေပြီပြောတာပဲဘာလို့လဲကိုတယောက်ထဲမှာကိုသားသမီးရှိတာမဟုတ်ဘူးသူများတခါမှာလဲသားသမီးတွေရှိတယ်သူများတခါတွေလဲသူတို့သားသမီးကိုကောင်းကောင်းမွန်မွန်ထားခြင်းမှာပဲဆိုတော့စိတ်နဲ့မဆူလိုက်စူးစမ်းခဲ့တာပါရှင်အဲ့တော့ကိုဗစ်ကာလမှာကိုဗစ်ကာလဆိုပေမဲ့ online offline ဆိုပေမဲ့လုံးလုံးကြီးဟောင်းအိမ်ထဲမှာနေပြီးတော့အပြင်မထွက်ရဘူးကြောက်တယ်ကိုဗစ်ကြောက်တယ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 ်ပြောပြီးသေသွားတဲ့သူတွေတပုံကြီးပဲဟုတ်တယ်မလားကြောက်ရင်ထက်ခါထက်ခါသေရမယ်ဘာလို့လဲတစ်ခါကြောက်ရင်တစ်ခါသေရမယ်ဘာလို့လဲငါသေမှာကြောက်တယ်ဆိုတဲ့စိတ်ကကိုယ့်ကိုတတ်နေပြီဟုတ်တယ်မလားအေးဒါကြောင့်မလို့ထက်ခါထက်ခါမသေခြင်းဘူးလူဆိုတာသေရမယ်တစ်ခါပဲသေတယ်အဲ့ဒီတစ်ခါပဲသေမယ်ထက်ခါထက်ခါမသေဘူးနော်အားကြောင့်မလို့မနိုင်တော့ဒီမှာနော်အာဒီလိုသင်တန်းမျိုးတက်ခွင့်ရခဲ့တယ် this cover သင်တန်းနော် this cover သင်တန်းမနိုင်တက်ပြီးတော့မှမနိုင်ကိုယ့်ရဲ့အဖွဲသားတွေကိုပြန်ပြီးလက်ဆင့်ကမ်းတယ်ဒီသင်တန်းဟာအရာအရေးကြီးတဲ့သင်တန်းဖြစ်တယ်ကိုယ့်ရဲ့အရေးချင်းတွေကိုယ့်ရဲ့အသွေးခေါ်တွေကိုလုံးဝပြောင်းလဲပြစ်တဲ့သင်တန်းတစ်ခုဖြစ်တယ်ဒါမကြခင်မှာကုမ္ပဏီကကျင်းပပေးမှာဖြစ်တယ်တန်တိုင်အောင်သွားနိုင်အောင်စူးစမ်းကြမယ်ရှင်အဲ့ဒီလိုနဲ့သူများတကာတွေကိုဗစ်ကာလမှာနော်ဆေးဘဲနေပိတ်စင်ထန်းနေပိတ်စီးပွားရေးတွေပြက်နော်တခြားသောစီးပွားရေးအပြင်လောကစီးပွားရေးတွေအိမ်ပေါင်ချန်ရောင်းဖြစ်နေတဲ့အချိန်မှာမသိနိုင်လို့ကိုဗစ်ကာလမှာအောင်မြင်ခဲ့လို့ဆိုပြီး2023မှာခန်းပွဲလူဦးရေ1000လုံးနိုင်ခဲ့ပါတယ်ချင်းအဲ့ဒီနေရာမှာဆိုလို့ရှိရင်လည်းမသိနိုင်လို့တိုင်းရင်းသားပေါင်းစုံနေနဲ့နော်မနေ့ကနေပြီးတော့စူးစမ်းခဲ့တယ်ဒီနေ့မှလည်းခန်းပွဲနော်အစင်းစင်းမဆိုင်တို့စ조사သွားအောင်မှာဖြစ်ပါတယ်ပါဝင်ပူးပေါင်းနိုင်ဖို့အဲ့တော့ဒီလိုတွေလုံးနိုင်ဖို့ဆိုတာမဆိုင်တို့နေ့စဉ်အချိန်စရာရှိဖို့မလိုဘူးလားနေ့စဉ်အချိန်စရာရှိဖို့လိုတယ်အမြဲတမ်း apply နေတဲ့ timing ဆွေးနွေးတယ်အမြဲတမ်းအလုပ်လုပ်တယ်ပြီးလို့ရှိရင်ခေါင်းလိုင်းတွေကိုလည်းအမြဲတမ်းသင်ပြရဲ့လက်စနဲ့သင်ပြနေရတာပဲပြောပြနေရတာပဲကို့မှာတက်ပြီးသားဆရာဝန်တွေဟာဆရာဝန်ဖြစ်ချင်လို့조사တယ်ဆရာဝန်ဖြစ်သွားပြီးအဲ့နေရောလားဆရာဝန်ဖြစ်တဲ့အချိန်ပဲသူစေးကူရတော့မှာမဟုတ်ဘူးလားဟုတ်ပါတယ်အဲចောင်းဆရာចောင်းဆရာမတွေဟာចောင်းဆရာဖြစ်ချင်လို့ကြိုးစားတယ်ចောင်းဆရာចောင်းဆရာမဖြစ်ပြီးရင်အိမ်မှာအိတ်နေလို့ရလားမရဘူးသူများတကားเนาะအာခေလူငယ်တွေကိုပညာတက်ကျွမ်းလောင်အောင်သင်ပြပေးရမှာထို့နည်းသူစွာပဲဒီနေ့ဒိုင်းမိုဖြစ်တယ်ဆိုတော့ success ဘောမှာနောက်ထပ်ဝင်လာတဲ့သူတွေကိုကူညီဖို့ဖြစ်ပါတယ်အဲ့တော့အလော့ကိုเนาะအလော့ကိုဆိုပြီးတော့ဟောကိုခဲတဲ့သင်တန်းလိုမျိုးနင်တို့တွေစူးစမ်းမယ်စူးစမ်းမယ်အမကြီးဒိုင်းမွန်းယူမယ်ကျွန်တော်တို့ဒိုင်းမွန်းယူမယ်နဲ့ဆိုပြီးတော့ဟောဘရွန်တစ်နှစ်တို့ဆေးဘာနှစ်နှစ်တို့မရှိဘူးလားမရှိပါဘူးအဲဂိုးသုံးနှစ်တို့မရှိဘူးလားမရှိပါဘူးအဲ့တော့မက်ဆလိုင်ကထောက်ပြပေးတယ်ပြောပြပေးတယ်မသိဘူးဒါပေမဲ့ဒီအလော့ကိုမှဆိုလို့ရှိရင်သူတို့သိသွားမယ်ဒီနေ့သူတို့ဘာလုံးရမှာလဲဘာကြောင့်သူတို့မတိုးတက်တာလဲဆိုတာကိုသိသွားအောင်လို့မက်ဆလိုင်တို့ကိုယ်တိုင်ပဲโอ้ငါတို့တွေတင်ယူခဲ့တော့ကလေဒီလိုပဲခေါင်းဆောင်တွေတင်ပြပေးခဲ့တယ်ဆိုပြီးတော့မဆိုင်တို့ပြန်ပြီးတော့တင်ပြပေးတယ်ဒီမှာမဆိုင်တို့ရဲ့အထက်နီးပြတွေနဲ့အတူเนาะအားလုံးအလော့ကိုဒါကိုအထက်ခေါင်းဆောင်တွေပဲဖြစ်ပါတယ်အဲ့တော့တစက်စင်ပေါ်မှာဆိုလို့ရှိရင်ပထမတစ်ချိန်အာဒါဆလိုင်းတပုံပြောင်းနေပြန်တယ်ပထမတစ်ချိန်ဆိုလို့ရှိရင်စင်ပေါ်မှာအားပေးစကားလူအများရဲ့ရှေ့မှာကိုယ့်ရဲ့အကြောင်းကိုကြောင်းလေးတမ်းပဲနေခဲ့ရတယ်အိမ်ဖော်လှုပ်ချစ်နှစ်လှုပ်ခဲ့ရတယ်ဆင်းရဲခဲ့တယ်ဒုက္ခရောက်ခဲ့တယ်ဆိုတာတွေကိုသူများတကာကိုသွားပြောပြရင်သူများတကာနားပဲထောင်သွားမယ်ဟုတ်တယ်မလားပြီးရင်ကိုယ်နောက်ွယ်မှာပြန်ပြီးအတင်းပြောမဲ့သူတွေရှိတယ်ဒါပေမဲ့လူရင်4000အချိန်မှာသွားပြောပြတယ်ဆိုရင်ကိုယ့်ရဲ့ဒုက္ခတွေကိုပြန်ရောင်းလို့ရတယ်ချင်းအဲ့တော့ဒီနေ့ဘသူတွေဒုက္ခများများရှိလဲပြဿနာများများရှိလဲကြော်ဖြတ်ပြလိုက်ကိုကြော်ဖြတ်နိုင်ခဲ့တယ်ဆိုရင်ပြန်ရောင်းလို့ရတယ်ကြော်ဖြတ်နိုင်တဲ့ဒီတွေเนาะအခုဒီမှာဆိုလို့ရှိရင်နောက်ထပ်တစ်ချိန်ဒုတိယချိန်သစက်ဆက်စင်ပေါ်မှာเนาะသစက်ဆက်စင်ပေါ်မှာအလုံးသီးတဲ့အတိုင်းပဲမဆူလိုက်ရဲ့အမေကိုအရန်ကျေးဇူးတင်နေသမီးကို
ဒီနေ့ပညာမတတ်ဖဲနဲ့မွေးဖွားခဲ့တော်ညာလဲမိအမေဟာအခက်ခဲပေါင်းစုံကိုကြော်ဖြတ်ပြီးတော့မဇ္ဇလိုင်ကိုမွေးဖွားခဲ့တယ်ပြဿနာတွေကိုရင်ဆိုင်ဖြေချင်းခဲ့တယ်မဇ္ဇလိုင်ရဲ့အမေဆိုရင်မဇ္ဇလိုင်ကိုအမြဲတမ်းပြောတယ်သူသေးရင်တော့သေဖြောက်မှာမဟုတ်ဘူးတဲ့မဇ္ဇလိုင်ဟာကိုဘွားကိုကိုရှောက်ကိုရက်တီနိုင်တဲ့သူဖြစ်မှာမဟုတ်ဘူးဆိုတဲ့စိတ်နဲ့စိုးရိမ်လို့เนาะကလေးနှစ်ယောက်နဲ့လောကကြီးထဲမှာလောကတန်ကိုမခံနိုင်ဘဲနဲ့မဇ္ဇလိုင်ဟာဟိုးအရင်တော့ဆိုအတွေးခေါ်မကောင်းခဲ့တဲ့အတွက်ကိုကိုကိုတတ်သေးတဲ့အထိအစိမ့်စေးတောက်တာတွေเนาะစိတ်ထဲကြတိုင်းငိုတာတွေအဲ့လိုတွေရှိခဲ့တယ်အခုလိုမျိုးရင့်ကျက်နေတဲ့သူတယောက်လုံးမဟုတ်ဘူးအဲ့တော့ဒီနေ့အမေကိုမဇ္ဇလိုင်ရှားပြခြင်းနဲ့ပြောပြခြင်းနဲ့အမေထင်းတယ်လို့မဟုတ်ဘူးဒီနေ့သမီးဟာအမေစိတ်ချရတဲ့သူတယောက်ဖြစ်ပြီဆိုတာကိုမဇ္ဇလိုင်ရှားပြနိုင်ခဲ့ပါတယ်ချက်အဲ့တော့အမေစိတ်ချရတဲ့ပါးတွေပါလားသမီးတွေပါလားပါဇက်နဲ့ပဲလားလက်တွေ့လားလက်တွေ့အဲโอเคဒါတော့မဇ္ဇိုင်တို့ဝိုင်းပွဲဒါ slide တွေကအထက်တွေအောက်တွေနဲ့ဖြစ်နေလို့เนาะ online ဝိုင်းပွဲဟုတ်ပြီအဲ့တော့ဒီလိုမျိုးအောင်မြင်မှုတွေရရှိခဲ့တဲ့အပြင်မဇ္ဇိုင်တို့ဒီမှာဆိုလို့ရှိရင်မဇ္ဇိုင်တို့အထက်နီးပြားတွေအကျဏတ်တို့မဲ့လို့တို့ကျေးဇူးတရားမမေ့အောင်လူဆိုတာเนาะကိုယ့်ကိုဘယ်သူကူညီခဲ့လေဘသူစိတ်ရင်းနဲ့ကူညီခဲ့လေဖေးမခဲ့လေဆက်ဆက်စမောစလုတ်တဲ့အချိန်ကလေးကကို့အကိုတယောက်လို့ကို့အမေတယောက်လို့သဘောထားတဲ့အတွက်အမြဲတမ်းနှစ်စဉ်နှစ်တိုင်းကြောတယ်မွေးနေ့တွေကြောတယ်သူ့ရဲ့ဝမ်မဲတွေဝမ်ဖော်တွေနော်ပြီးမိုင်းနေနော်ပြီးလို့ချင်းတကူးလာတွေနော်အမြဲတမ်းသွားကြောတယ်အဲ့လိုတွေသွားကြောတယ်နော်ကို့ရဲ့ဖွဲ့သားတွေကိုခေါ်သွားတယ်ပြီးပြီဆိုလို့ချင်းအောင်မြင်မှုတွေဟာကိုတယောက်တည်းပတ်စံရှိနေုံပဲမဟုတ်ဖဲနဲ့သာသနာကျိုးမဇ္ဇိုင်တို့ဟာဗုဒ္ဓဘာသာဖြစ်တဲ့အတွက်နော်မဇ္ဇိုင်တို့ ਨੇ အတူတူစီးပွားရေးလုပ်တဲ့သူတွေမိဘတွေ ਨੇ ပြန်ပြီးရှင်လောင်းဗာလေကိုရင်မဝင့်နိုင်တဲ့သူတွေပဇင်းမတက်နိုင်တဲ့သူတွေမဇ္ဇိုင်တို့ပဇင်းတွေတက်ကြတယ်တက်ခွင့်မရဘူးမြမပြီးပြန်လို့မရဘူးဆိုတဲ့သူတွေနော်တကမခံပြီးတော့မဇ္ဇိုင်တို့တွေတက်ကြတယ်အလှူဒန်းတွေလှုပ်ကြတယ်သွားကြတယ်လှူကြတယ်အဲ့တော့တကယ်အောင်မြင်မှုဆိုတာအိမ်နေမဟုတ်ဘူးချန်နေမဟုတ်ဘူးတိုက်တယ်မဟုတ်ဘူးကားတယ်မဟုတ်ဘူးပိုက်ဆံနေမဟုတ်ဘူးဒီလိုကို့မှာရှိနေပြီးသားအရာတွေကိုသူများကိုပြန်ပေးနိုင်တာဟာအောင်မြင်မှုလို့ခေါ်ပါတယ်ရှင်ဟောသူများကိုပေးတော့ကိုရောမရဘူးလားရပါတယ်ကိုလည်းရတယ်အခုဒီမှာသားသမီးတွေနဲ့အတူတူနေခွင့်ရတယ်နော်အရန်ရှစ်ဆရာကောင်းပြီးချောလဲချောထောတဲ့ထောတဲ့အမျိုးသားလဲပိုင်ဆိုင်ခွင့်ရပါတယ်ရှင်โอเคเนาะအဲ့တော့မဇ္ဇလိုင်ကိုအမြဲတမ်းနောက်ွယ်ရနေပန့်ဖို့ပေးပါတယ်တကယ်ကျေးဇူးတင်ပါတယ်เนาะဟိုမိမတယောက်နေနဲ့လဲရှေ့မှာအလုပ်တွေလုပ်နေနိုင်တယ်ဆိုတာနောက်ွယ်ရနေပြီးတော့ပန့်ဖို့ကူညီတဲ့သူရှိလို့ဟုတ်တယ်မလားဟုတ်ပါတယ်အဲ့တော့ယောက်ျားတွေလည်းပဲအထုနည်းတူစွာပဲเนาะတကယ်အောင်မြင်တဲ့သူတွေဆိုရင်အောင်မြင်လာတဲ့အခါလူအများအကျိုးအတူတူတည်ဖို့လို့မရဘူးလားမရပါဘူးအဲတည်ဖို့လို့ရတယ်ဒါကြောင့်မလို့ကျေးဇူးတင်ပါတယ်အဲ့တော့အဲ့လိုအောင်မြင်လာတဲ့အခါမှာစောစောလုံးက upline တွေကိုနိုင်ငံသား live ပို့ခွင့်ရရုံပဲမဟုတ်ပဲကိုကိုတိုင်းနိုင်ငံသားသွားခွင့်ရရှိပါခင်ဗျာနော်နိုင်ငံသားတွေသွားခွင့်ရရှိတယ်အဲ့တော့ဒီလိုမျိုးတွေရရှိလာတယ်ဆိုတာဟာဆက်ဆက်သမောမှာတကယ်ပေးတယ်ဆိုတာကိုပြချင်တာနော်လူအများတွေပြောနေတဲ့လိမ့်နေညာနေတယ်ဆိုမဟုတ်ဘူးမဆိုင်တို့တွေတကယ်စူးစမ်းရင်တကယ်ရပါတယ်နော်ထင်တာထက်တွေကိုပို့ပြီးတော့ရရှိပါတယ်အောင်မြင်မှုတွေအဲ့လိုအောင်မြင်မှုတွေကိုရရှိခြင်းနဲ့ဒီနေ့မဇ္ဇလန်ဝင်းလိုမျိုး online က offline ကနှမျိုးစလုံးလုံးတက်ခြင်းနဲ့တွန်းကျင်ခြင်းနဲ့အောင်မြင်မှုတွေကိုရေးချေပိုင်ဆိုင်ခြင်းနဲ့ဆိုရင်တော့ဒီသင်တန်းနေတက်ပါဘာလို့လဲဒီသင်တန်းနေမတက်ဖဲနဲ့တလောက်သတန်းရအောင်ဘယ်သူသင်ပေးမလဲဘယ်သူသင်ပေးမလဲအဖေတွေမိတွေသင်ပေးနိုင်လားမသိပါဘူးရွာဦးကျောင်းကဘုံကြီးသင်ပေးနိုင်လားမသိပါဘူးမသင်ပေးနိုင်ပါဘူးဟုတ်တယ်မလားကိုယ့်ရဲ့အရင်တုန်းကကျောင်းနေတဲ့ကျောင်းဆရာတွေသင်ပေးနိုင်လားမသင်ပေးနိုင်ဘူးသူတို့သင်ပေးနိုင်တာကလူကောင်းဖြစ်အောင်သင်ပေးနိုင်တယ်ဟုတ်လားအဲအကျင့်စာရိတ္တကောင်းအောင်မသင်ပေးနိုင်ဘူးလားမသိပါဘူးအဲစိတ်ဓာတ်ကောင်းအောင်သင်ပေးနိုင်တဲ့မိဘတွေကိုရိုသေလေးစားသာသနာဂုံပြုတ်ဟုတ်တယ်မလားဂုံယူရတဲ့သူတွေဖြစ်အောင်ဟုတ်လားသင်ပေးနိုင်တယ်ဒါပေမဲ့ကိုယ့်ကိုတလားတသန်းပတ်ရအောင်သင်ပေးနိုင်တာကတော့ဒီသင်တန်းနေပဲဖြစ်ပါတယ်မသိယူပဲရလားမရဘူးကြားဘူးလားမသိယူပဲအောင်ဆိုတာမရဘူး
မတင်မဲပါတက်လေမိမယူတာတက်တယ်လေတင်ပေးရလို့လားအင်းအဲ့ဒါတခုကလွယ်လို့ပေါ့နော်ဘယ်သူတင်ပေးလဲတင်နှမ်းသွားတက်ဘူးလားမိမမယူခင်တင်နှမ်းတက်တဲ့တင်နှမ်းနေရှိလားယောက်ျားမယူခင်တက်တဲ့တင်နှမ်းရှိလားမရှိဘူးเนาะအဲ့တော့လွယ်တဲ့အရာတွေကိုလူတိုင်းလုပ်တတ်တယ်ခက်တဲ့အရာတွေကိုအောင်မြင်တဲ့သူပဲလုပ်တတ်တယ်ရှင့်အဲ့လိုမျိုးတွေသင်ယူထားပြီးတော့သူများကိုပြန်လည်မျှဝေခြင်းနဲ့ပြန်လည်သင်ပြပေးခြင်းနဲ့ဒါကြောင့်မလို့မသူလည်း YouTube Channel မှာမသူလည်းတည်ထားသမျှတတ်ထားသမျှအရာတွေအကုန်လုံးအုံနောက်ကိုအခွန်ချုပ်ပြီးတော့လဲထားသလိုမျိုးတခုမကြံမကျွေးမကြံပြန်လဲလက်စစ်ကန်သင်ပြပေးထားတာဖြစ်ပါတယ်။ဘာကြောင့်လဲဒီနေ့မောင်လေးညီမလေးတို့မသူလည်းလိုမျိုး online နဲ့ offline နော် O2O လို့ခေါ်တယ်ကျွမ်းကျင်အောင်လို့ online နဲ့ကျွမ်းကျင် offline နဲ့ကျွမ်းကျင်နှမျိုးစလုံးကျွမ်းကျင်အောင်လို့ပဲဖြစ်ပါတယ်နောက်ထပ် covid ပဲလာလာဘာ bit ပဲလာလာလာသမျှ bit အကုန်လာမသူနိုင်တို့ success ဘောမှာဘယ်ဆန်းဆန်းညာဆန်းဆန်းမောင်ပါချံစမ်းကျင်တယ်လို့စမ်းမောင်ပါချံနော်အဲ့တော့စမ်းကျင်လို့စမ်းဇူလိုင်ဝင်းပေါ့နော် okay အဲ့လိုမျိုးဖြစ်အောင်ဒီနေ့အောင်မြင်တဲ့အထိမောင်လေးညီမလေးတို့ကိုလည်းပဲအောင်မြင်စေချင်ပါတယ်။ဒါကြောင့်ဒီနေ့ training အစီအစဉ်မှာမောင်လေးညီမလေးတို့တွေအားလုံးသင်ယူသင့်တဲ့အရာတွေကိုလာရောက်သင်ယူရင်းနဲ့ပြန်လည်လှုပ်ဆောင်သင့်တဲ့အရာတစ်ချက်ချင်းစီတိုင်းကိုဘောပေါက်နားလည်ကြားလိုက်မယ်လို့ယုံကြည်ပါတယ်။အောင်မြင်သွားတဲ့သူတွေဟာကံကောင်းလို့အောင်မြင်ခဲ့တာမဟုတ်ပါဘူး။ဟုတ်တယ်နော်။အဲဖိတ်ခရောင်းခင်းတာအောင်မြင်ဟုတ်ဒါကြောင့်မလို့အာလုံးကိုဘဝကိုခရောင်းလမ်းကလေးချောက်နိုင်ဖို့အတွက်ပထမအဦးဆုံးစူးညောင်းခလုတ်တွေခင်းထားတဲ့လမ်းကိုရဲရဲကြီးနဲ့ချောက်ရဲဖို့အတွက်လိုအပ်ပါတယ်ဆိုတဲ့အကြောင်းပြောရင် MSB ရှင် and ကျွန်တော်လေးတယောက်ကိုဟေးလက်ကတန်တကျလေးပါရှင်Okay. Okay. Wow, but จักเนี่ยจิชุนี่เด้ซีบ่ชิเมียอาลองเลยออกก็นี่บ่เนาะอเต้บ่เล่เด้เจซุติสาเล่ก็แม่ๆยี้ล่ะไปตั๋วจ้าบ่าอเปิมอจิสึกจีนะหมดเด้ยาล่ะရှင်ยา